啊，都来南站转到一号吧了，工作是不是？都是好选的家长，嗯，工作，嗯，哎个，啊，都来南站去，南站被扣去了，转到越好多了，等于从第二里边更好了，嗯，咱那个地为了那个地，谁家的地？什么的地？等于从第二里边，啊，好多了，咱再看一下，活动啊这。哦，对呀，我的对呀，我的对，我们好不？妈妈，我们对那么好了。这对呀，变了的，这看得了，我们对了的，这你们一样，你也买得下的哦。妈妈，这垃圾对的。妈妈，这垃圾对了的对呀。妈妈，嗯，对嘛对嘛。妈妈，这垃圾后头对吧？对吧？啊，后穿垃圾，咱女儿的他妈娃的穿了。妈妈，老的娃的他妈娃跑步。妈妈，这伢的穿的了。妈妈，啊，后头他妈娃的穿了。妈妈，他妈的伢的穿了。妈妈，哎，这老几家吧，嗯。漏几嘛地的地下的，没漏开那都没地的，漏嘛也没地下的。哎，这下头下一个地下好多的，你看这里哇，身体好多的这个。哎，这都好多的，这个意思，这个他妈的嘞，阿古老是地老要不喏？地老落去落去，好不落去了？嗯，好不落去了？热嘞？好，哈哈，好。我讲，不是人多，人不来就多的个。我讲啥子样子？伢个来就是啊，就从伢多大几年吧，就是多大好，对吧？咱们带着对嘛，咱们这边好呢。那咱们带着不管，咱们这边，咱们这边干啥了？那个么子？这边在多好的，我讲那个么子，我就是接对了对嘛，对嘛？咱们这边啥？对嘛？咱们这边多好啊！接啥的还没好多，这个也不是多好。这啥好？你们他妈的干啥？这叫啥子？你们本来就是老多那个月啊，就从年的，那个话谁死的？就底下我六点年的。是不是？好点。哦，咱奶奶你接我呀，然后你再我再再来一点嘛。妈妈，妈妈你再来。妈妈，好点。妈妈，晚上来就是。小乖的，这边底下好吧？妈妈，什么底下？妈妈，你看什么底下的？天里没白雾，哎哎，那什么白雾？那夜里没白雾，大白的来了，白鸭的白的，那哎了，这是来了没老板呢？老板比亚好吧？老板比亚好吧？大娃娃比亚，那大娃娃比亚是吧？阿叔这个马子的这个伊，阿妹的阿叔的孙女是古毛的马的噻，大阿弟阿弟个。对的了，嗯，大哥大娃，你在楼下混来的，回来的嘛？在楼上接的，走路那接，嗯，哪里接的？走路那接，爷爷啊，哪里接他的？走路那接，爷爷看家的，走路那接，那边小哥接的，走路那接，啊，这个嘞，对的，啊，这个对的了，啊，不接受办，交哪里？啊，这个。对，啊，不冲哪家？冲哪家的？冲哪家的？警察家的？第二位的嘛？哦，这是啥子？啥里么产品呢？比如好你的欧洲，巴达路不干巴达，巴达路好你的，克里里来的，卢吉里来的，咱大家不过，不是，那怎么报答？咱大家不过，五百三十六岁人了呗？哎，啊，比巴黎好你巴黎，巴黎来么巴布路，比如。那我们拿路线来乱乱了，干？五八站跑人了，没得不？那我们保护五八站嘛，跑人保护的，那我保护。那好了，咱来办好了，说了哥，虽然阿臭路，最差的最新的叫，那最新的叫了，哎个阿虎科技来了，他就叫这，你科技的嘛，这家也很棒不啦？没家。这个亚麻包，这家里边是那个什么水泥的，没人去把门修补了，没人去把没人去把表挂住了，这家里边给他们修补了，咱目的啊，都看没个女儿的，这家里边没修补了，咋的呀？我们熬夜也包吧的，嗯，白他妈没表皮，喏，整天睡了，白妈睡了，这家里边白妈睡了，啊，就那帮睡。哎，啥子嘛事？白人家说的有啥子？目的地啥？哎，啥子？三娘啊，不是嘛地啥？不是嘛地啥？看那啥嘛呀？白人家说的啥？目的地啥的呀？哎，啥目的地啥？不是嘛地啥？那那谁的那个？哦，这哈，白人家过年家那些，啊亲啊啥啊那伢子啊对，啥嘛说的？对伢子？那目的地啥？看我怎么玩的？哎呀，我做呗。那目的啊啥？哎，啥子？三娘啊，这地方一五六。在地里吧，一个毛地啊的啊，咋的个？
ကဲလူလည်းမရတယ်လူလည်းမရသဘောလားရှိနော်အဲ့တော့ပရမတ်ဆိုတာသဘောပဲရှိတယ်ကဲလူလည်းမရကျွဲလို့မရအဲ့တော့ကဲလို့ကျွဲလို့မရတချို့ကလည်းကျင့်လို့ရမှာမဟုတ်ပါဘူးဘုရားလက်ထက်ကတော့သဘောတရားသာဟောလိုက်တာနဲ့ပဲအခုနောက်တော့ဆရာတော်ကြီးဟောသွားတယ်မဟုတ်လားသူတို့ဟောတော့ငါတဲ့ကလမဟာသမတ်ရှင်ရဲ့တရားရတယ်ကအဲ့တော့ဥပဇင်းကတော့ဟောသူဟောသွားလို့ဟောเสียမရှိတော့ဘူးဟောเสียမရှိတော့သူအကြောက်ခံလာဘူးအဲသူအကြောက်ခံတော့ကလမကြီးခမင်းဆက်လို့တရားရဖို့အဲ့တော့တရားတင်ပြီးတော့လက္ခဏာပြည်ပြေသွားဖို့ဆိုတော့အဲ့တော့ဥတုလနန္ဒကလမကြီးဟောသွားတယ်ပညာကြီးနဲ့ဟောပါမှန်ပါပညာကိုအကြောက်ခံပညာကိုအကြောက်ခံမှန်ပါပညာနဲ့ဟောဟောဥတုလနန္ဒကြီးဟောလို့ကြားပြီးမှတ်ထားတယ်ပညာမှန်ပါဘုရားဦးဇင်းဟောမှာနော်အဲ့ဒါအကြောက်ခံတာပဲအကြောက်ကျင်းရအကျိုးပရမအကျိုးပရမပါဗျာ။နော်။အကျိုးပြည့်ရကိုရှာပြီးမှအကျိုးပေါ်အောင်ဟောနိုင်။မှန်ပါဗျာ။အကျိုးပေါ်မှအကျိုးတရားကိုဟောနိုင်။မှန်ပါဗျာ။အကျိုးတရားဆိုတာပရမ။မှန်ပါဗျာ။နော်။အကျိုးခံရတာကဘာလဲပြည့်ရ။မှန်ပါဗျာ။အဲ့တော့ဥတုလနန္ဒဆရာတော်ကြီးကနေပြီးကသူတို့ခရရက်ချက်ကကလမဟာတဲ့။သမိတ်ချက်ရင်းနဲ့တရားရတယ်ဆိုတာကလမကြီးကသမိတ်ချက်ရင်းနဲ့ရုပ်နာကိုဘယ်လိုမြင်သွားမို့။မှန်ပါဗျာ။ဒါသူပြောသူပြောသွားတဲ့ဥစ္စာကြီးကိုမှတ်ထားတာဥပဒေခုနတရားနာနေတာအတွင်းထဲကနေပြီးဥတုလနန္ဒဘာဟောတယ်လဲဘာအကြောင်းကြီးများပါမလဲဆိုတဲ့ဥစ္စာသူကတော့သတိပဋ္ဌာန်တရား၄ပါးဟောသွားပြီနော်ကာယသတိဝေဒနာသတိစိတ်သတိဓမ္မသတိသတိပဋ္ဌာန်တရား၄ပါးဟောသွားတယ်အဲ့တော့သူအကြောင်းခံပြီးတော့ကလမာကြီးညာသမိတ်ချက်ရင်းနဲ့နော်တရားရတာဘယ်လိုတရားရဖို့ရပြီလဲဆိုဥစ္စာကသူကအကြောင်းခံသွားတဲ့ပြည့်ရကိုဥစ္စာကအကျိုးတရားဟောအကြောင်းကသူကအကြောင်းဖော်သွားပြီ။ဥပဇင်ကအစီထုတ်ပေးတယ်။မှန်ပါဗျာ။နော်။ဥပဇင်ကငကိုတဲ့အတိမန်အစီထုတ်။မှန်ပါဗျာ။ဘာကြောင့်လဲတဲ့။တချို့ကတော့ပြုံးနေနားလိုက်ကြမှာလားလဲ။ဟောလိုက်လို့ရှိရင်သမာဓိရှိရင်နားလေပါ။မှန်ပါဗျာ။သမာဓိမရှိတဲ့ပုံကတော့နားလေပေါ့အဲဒီ။မှန်ပါဗျာ။အဲဒီတော့အဲနောက်တစ်ပြေးတစ်ပြေးတစ်ပြေးဟာကျေကျေကျဲလာမယ်နော်။အဲဒါကဒေါသနဲ့လို့တော့မပြောချက်။ဒေါသမဟုတ်ပါဘူး။တရားနဲ့ပါအမေဒီအဖေဒီငါလို့သိကြပါသေး။နာလို့ရပါလေဆိုတခုပြီးတခုဟာကျွန်တော်ကြက်ထားတဲ့တရားမဟုတ်တော့ရလိုက်ရင်လည်းမဟုတ်တော့ပြန်ရလိုက်ရင်မလောက်တတ်တော့ကြက်ပါလားရလိုက်ရင်အဲ့ဒါစဉ်းစားပြီးတော့တခါတော့အကြောင်းပေါ်အောင်ရှားလာတာပဲအဲ့ဒီတော့ရလည်းမရဝင်ပါဘူးရလိုက်ရင်မရဘူးအဲ့လိုကြက်ထားတဲ့တရားကတော့တခါကြည့်ရငါဘာလောက်အောင်မယ်ဆိုပြီးတော့ငါကကြက်ထားတာအဲ့ဒါတော့တောက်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 ဟောသွားတယ်နော်ဘုရားမရအဖေရင်မှန်ပါဗျာနော်စိတ်နာမရအဖေရင်မှန်ပါဗျာဘာဝနာမရအဖေရင်ဝိပဿနာရဲ့ဘာဘယ်နည်းမှန်ပါဗျာအဖေရင်နော်အဖေရင်ပါဗျာမအဖေရင်မှန်ပါဗျာပြိဝေရအဖေရင်မှန်ပါဗျာနော်အဖေရင်အဖေရင်ပါအဖေရင်အဖေရင်အဲ့တော့သုတမရအဖေရင်ကလည်းပဲသူသုတနဲ့မှတ်ပြီးတော့သူကလည်းပဲဒီမှာတစားဆင်းပြီးတော့ဟောနေမှန်ပါဗျာစိညာမရလာတဲ့အဖေညာနဲ့မှန်ပါဗျာစိညာမရညာနဲ့တခါလဲတစားချင်းပြီးတော့တခါလဲတလုံးပြီးတလုံးစိညာမရညာဟုတ်သူကလော့ဒီလို့တခါတဲ့ကောတလုံးပြီးတလုံးကိုတခါတဲ့စင်ပြီးတော့တခါတဲ့ကောင်းအောင်လူနားထောင်လို့ကောင်းအောင်ပြောပါလေနော်မှန်ပါဗျာသုတမရညာနဲ့စိညာမရညာမှန်ပါဗျာဘာဝနာမရညာအဖေညာရတဲ့ပုဂ္ဂိုလ်ကြကြတော့လဲတခါတဲ့ဟောတော့မယ်ဆိုလို့ရှိလို့ချင်းတလုံးပြီးတခါဆက်ဆက်ပြီးသွားပါလေမှန်ပါဗျာသမာဓိကျင်းတယ်နော်အဲ့တော့ပရိဝေဒအဘိဉ္စင်ဆိုတာလည်းပဲမြင်လိုက်တဲ့တည်းနဲ့ပရိဝေဒအဘိဉ္စင်ရတဲ့ပေါ်မြင်လာတဲ့တခါတည်းအဲအကုသိုလ်ကုသိုလ်ချုပ်ရမယ်။မှန်ပါဗျာ။သူအဘိဉ္စင်ကိုနော်ပရိဝေဒအဘိဉ္စင်။ကြားလိုက်တဲ့ပေါ်မှာလည်းအကုသိုလ်ကုသိုလ်စောင့်ရမယ်။မှန်ပါဗျာ။နားလိုက်တဲ့ပေါ်မှာလည်းအကုသိုလ်ကုသိုလ်စောင့်ရမယ်။မှန်ပါဗျာ။တခါတည်းကသူကပရိဝေဒအဘိဉ္စင်ကိုနော်အကုသိုလ်နဲ့ကုသိုလ်နှစ်ပါးကိုပယ်စပ်ပြီးတော့ထားတဲ့အဘိဉ္စင်။မှန်ပါဗျာ။နော်ဒါကြောင့်မလို့ပုံပေါ်များဟာအရေးကြီးဆုံးအချက်ကပါလေတဲ့။ဘုဒ္ဓမရအဖေရှင်ကိုစိညာမရအဖေရှင်လို့လည်းမသိနေနဲ့မှန်ပါဗျာမသိနဲ့မှန်ပါဗျာဘုဒ္ဓမရညာကအဖေရှင်နဲ့သူရှိမှန်ပါဗျာသူဘုဒ္ဓမရအဖေရှင်ကဘာလဲလော့ဒီပဲမှန်ပါဗျာသူကလည်းအဖေရှင်ရတယ်အဖေရှင်ရတယ်ဘုဒ္ဓမရအဖေရှင်မှန်ပါအဲ့တော့ဘုဒ္ဓမရအဖေရှင်ဆိုတာတခါကြည့်ပြိတ္တကသုံးဖို့နှုတ်ကိုဆောင်ပြီးတော့ကြက်ထားတဲ့ပုံကိုယ်လေးလည်းအဖေရှင်ရတာပဲသာမောအကုန်ပတ်ပါလေ။မှန်ပါ။ဒီတော့ဘယ်ရင်လဲ။ဘုဘယ်ရင်လဲ။အကုန်ပတ်တာလေ။ခန္ဓာရှာတဲ့ပုံကလည်းအတူအပင်ရရ။မှန်ပါဗျာ။အကုန်သဘောပေါက်တာလေ။မှန်ပါဗျာ။အဲဒီတော့အရေးကြီးဆုံးအချက်ကဘာလဲတဲ့ဘုရားကတည်းကအဲသဘောတရားတာလေးဟောလိုက်တာနဲ့ပဲရတယ်ဆိုတော့ဥပမာလေးပြောမယ်။မှန်ပါ။သဘောတရားတာလေးရတယ်တခါကြီး။မရသိရှိပြီတခါကြီး။မှန်ပါဗျာ။မရသိရှိပြီနော်။မှန်ပါ။မရသိဥစွာသိလိုက်တဲ့အချိန်ခါကျတော့တခါကြီး။သူ့အချိန်မှန်သိတဲ့အဖေရဲ့မှန်ပါဗျာအချိန်မရှိဘဲနဲ့
老家的地的地。妈妈的呀。那地的爱的清满地的清卡家的卡的我。年度的温柔来的欧洲家的大家记住啊对吗地的欧洲的没了。妈妈的呀。妈妈的呀。妈妈的呀。培养的这个不够的愿意的不够的。妈妈的呀。温柔的。妈妈的呀。培养的对来路线路线欧洲的。妈妈欧来路线对都不会的卡的又没了了。没了。哎呀没了的。啊哭不过的那辈子。那辈子也拿的是你。那也拿的是你。那也没拿的是他的那辈子加到他的这个月。哭了哭了呗。哭不了没了欧洲呗。那那那个月的不过加到没了欧来路线没了。明年欧北的风光来了，没碰了。明年去风光的不过去的，明年去了卖的不过去。啊，不老百姓咋的那个？明年去卖的不过去的，明年去了也风光的不过去的。俺这地方的话，从明年去话就够了。那没见到不多，不多。那那明年去，明年去了讲的，这样我进来就见，都没见到不多。明年去了。明年起来就开始报备，呀，哎，阿哥，明年起来就卖了报告，阿哥参与的在哪个嘛？明年起来卖的，今年卖，呀，哎，那个明年起来就在开始卖的报告，那明年起来就爆发的报告，明年没起来就等于那个多少生产了，别的地地下里也没做呀不？明年起来的，爆发的这个有，哎，你到培养的这个怎么在开始后来才卖的？多少把你的地嘞？阿拉让你的地嘞？阿拉让你的地嘞？阿拉怎么压的做的欧沙？那大陆地就做的欧沙啊？这个是，不压的，这不个啥啥的，这路的发展的，一年的好来啥的，都给啥地瓜的？你别叫啥呗？给啥地瓜的？比如叫了给啥地瓜的？给啥地瓜的？做到做嘛？啊，这干那的呀？你没办法不呀？什么鱼啊？什么鱼啊？啊，这干那发来的，都谁那么厉害？大家不是欧建姑娘都嘛，谁都抓来的。这都抓着，我们在交马就对了。交马就我们在，这边这地里头，他卡的交的少，把的少，他卡的落开他的命的。这个嘛，一建立的。这个嘛，一找到家家，人家抓不下，人家干路，他家人家最中路，最路线，就明年起来路线，卖着卖吧的，卖着卖的卡着，卖着卖的，人家抓不下来这个，大路地下线，哎，在俺们这边呢，多看的，不就暖了？对了，弄了没得意的，人家表人家表完了，我这地里表了没户，哎，今年呢，人家表人家没表了，你看怎么表现了？哎，人家六十呀，怎么在家站好来站呢？给啥背书啊？背书了？哎，卖了，卖了，哎，卖了卖完了，哎，知道吗？谁家的知道谁家？哎，银行就背吧，银行就背吧，知道？谁家的阿杜兰东西咋比牛蛋？今年拿工业品骗起来的啥？都阿姐干那了啦，一时被苦没看上我，都阿姐干没帮我，对俺没留给我，没留给路兄弟不过下子，哎，到家黑了马尾，说他培养自己，那培养自己，培养培养自己，说，哎，对啦，对啦，没说对了，那阿姐啦，那培养了呗，一时被苦了没看上侬，阿姐干自己嘛不看了，阿姐干嘛没帮，对路路路培养路路没有，喏，哎哟，培养自己了，只卡那个，咦。给没啊？银行丢没没？银行说丢了，下边了。都这干嘛把的？怎么可能？银行那丢没背来？没丢背来了，给银行说下边去了。银行下边谁也没去了，谁也没进屋了。谁呢？谁也没去了，谁？哎，你谁也没去了，谁着？这个阿姨，这说话表里表的，谁谁的阿姨？没，这个嘛的，这个嘛的，这里咱水果都新鲜的，不要在身上摸都新鲜。昆明那个水大杯的，这个阿弟那个昆明那个水大杯的，阿伟买表昆明那边，该家呢阿伟买表买的，那帮我哪敢你丢了多了，都找到那美女，那个被俺表的了。被俺没吧？嗯？没吧？该。妈妈。怎么有吧？妈妈。怎么？妈妈。那。妈妈。把家门路，都找到那美女哈，培养培养，谁那么笨的没办法弄啊？妈妈对。嗯？伊丽莎飞了吗？伊丽莎飞了，你看我呀，刚刚人别的，那伊丽莎飞了，跟俺没一样路，飞来了不行，这差，这难，家里这把娃的先下了，喏，这把放了，那
အဲ့ဒီတော့အရေးကြီးဆုံးအချက်ကပါလေတဲ့သဘောပေါက်ဖို့အရေးကြီးတယ်နော်ဓမ္မကြီးတွေကလည်းပြညာအထောက်လို့ကိလေသာသေးတော့ပါဖြစ်လေကြနော်ဘုရားကဟောထားတယ်မဟုတ်လားသစ္စာလေးပါးတရားတော်များကြည်ရလို့ရှိရင်အဝိပပြောင်းပေတဲ့သံဃာပဲမှန်ပါပါဗျာ။ညသဘောကံပါ။သဘောကံပါ။သံဃာပဲတဲ့။ညမင်းဥပဇင်းကြီးညွန်ညွန်ကြီးဝင့်နေပေတဲ့သစ္စာလေးပါးမရဘူး။မှန်ပါဗျာ။သံဃာမခေါ်ဘူး။သမုဒိသံဃာ။ပရမတ်သံဃာမခေါ်နိုင်ဘူး။ပရမတ်သံဃာဆိုတော့သစ္စာလေးပါးရ။ညသောတာပန်ရဲ့မက်ကညိုတာ။သရဂါမက်ကညိုတာ။အနာဂါမက်ကညိုတာမှန်ပါဘူးအရတ္တမက်မက်ကညိုတာအဲ့ဒီသစ္စာလေးပါးရလို့ရှိရင်ဘောတာပါနဲ့သံဃာမှန်ပါသစ္စာ၅ပါးရပြီမှန်ပါဘုရားသရဂါနဲ့သံဃာအနာဂါနဲ့သံဃာအရတ္တမက်ရတဲ့ပုဂ္ဂိုလ်ကသံဃာအဲ့ဒီသံဃာကိုပြောတာသဘောသံသဘောသံနော်ခွာကတော့ဒါလို့ဒီကကံကောင်းရမယ်ဆိုတော့ဘုရားအေးနော်ကံကောင်းရမယ်ပြီးတော့ကံကုံသူရင်းနှားနဲ့သူငါအိမ်ဘိက္ခုမခေါ်နိုင်တော့ဘူးဒီစီမှာပဲဆိုတာဘုရားကသိတာနော်သဘောယူဆတာနော်သဘောယူဆတော့ကဲမြတ်စွာဘုရားလက်ချက်ကကဲတရားရဲ့မိလေးတော်ကောရမေမှန်ပါဘုရားမိလေးတော်ကောရမေပဲလို့လဲဆိုတော့မိသမီးတော်ကောရမေဟာပုဂ္ဂလိကဒါနအလှူကိုသူကံအလှူလှူရမှာဟုတ်တယ်မှန်ပါဘုရားပုဂ္ဂလိကသံဓိကမှန်ပါနှစ်ပါးရှိဟုတ်သဘောနာကြတော့မှန်ပါဘောဟုတ်လားကြားရပါမဟုတ်ဘူးဦးရှင်ကတော့သဘောသိလို့ပြောမှာမှန်ပါဘောပုဂ္ဂလိကဒါနသံဓိကဒါနမှန်ပါနှစ်မျိုးနှစ်မျိုးမှန်ပါပုဂ္ဂလိကသံပုဂ္ဂလိကဒါနကကံမှန်ပါဘုရားသံဓိကကဉာဏ်မှန်ပါဘုရားဉာဏ်ကပရမမှန်ပါဘုရားကံကပြည့်ရမှန်ပါဘုရားနော်အဲ့တော့ပုဂ္ဂလိကဒါနကိုတခါတည်းကိုမိသေးတော်ဂေါရမီဟာဘာကိုဆွဲလန်းပြီးတော့ဥပါဒဖြစ်တယ်လဲဆိုတော့မိသေးတော်ဂေါရမီပြောတယ်နာပါဖရနာပါဖရနာပါဖရမှန်ပါဗျာပုဂ္ဂလိကကြီးပြည့်ရုပ်ကိုမြင်ပြီးတော့နာပါဖရမှန်ပါနာကိုယ်တိုင်ရက်ပြီးတော့လှူမဲဆိုတဲ့သင်္ခါမှန်ပါဗျာပုဂ္ဂလိကကြီးပြည့်မနေဘူးလားနာပါဖရနာပါဖရနာပါဖရဖရရဲ့လို့ဥစ္စာလည်းပုဂ္ဂလိကပုဂ္ဂလိကပါနာပါဆိုတာလည်းပုဂ္ဂလိကပုဂ္ဂလိကပါဗျာနာကားမှဖရမှဆွဲလာနေတဲ့ပုဂ္ဂလိကကြီးမှန်ပါဗျာပုဂ္ဂလိကအလှူကြီးအဲ့ဒါဖရရှင်ကိုယ်တော်မြတ်ကြီးပြည့်နော်ဖရရှင်ကိုယ်တော်မြတ်ကြီးဘယ်လိုသိလဲဆိုတော့ဩသင်္ဃာနဲ့လူတော့မယ်။မှန်ပါ။သင်္ဃာနဲ့လူတော့မယ်ဆိုတော့တကကြီး။ဘုရားရှင်ကိုတော်မြတ်ကြီးကဟဲ့။မိလေးတော်ကောရမီ။ငါဖရာကိုမလှူနဲ့။မှန်ပါဗျာ။ငါဖရာလှူတာပဲတန်ခါလှူတာမြတ်။မှန်ပါဗျာ။အဲ့တော့သူများပြောလံကြကိုဥပဇင်းကပြောတာ။အခြေခံပြောတာသဘောဟောတယ်လို့။စိတ်ကလေးလေးပုဂ္ဂလိကဒါနသံဃိကဒါန။လှူနဲ့လှူတတ်ဖို့သဘောကိုသင်ပြောတာမသိလို့ပြောတာမဟုတ်ဘူးသိလို့ပြောတာမှန်ပါဗျာသိတဲ့တရားကိုဟောမှာမှန်ပါဗျာမသိတဲ့တရားကိုဘယ်လိုလုပ်ဟောမှာမသိတော့ဟောလို့မရဘူးလက်ပါဠိရစားမှာဆိုကိုမမကြဘဲနဲ့ဘာလုပ်တာပါမှန်ပါဗျာမလုပ်တာဘူးအဲ့တော့ဘုရားရှင်ကိုရမြကြီးကဟဲ့မင်းတို့ဟောရမလို့မှန်ပါနာဖရာကိုမလှူနဲ့မှန်ပါဗျာနာဖရာလှူတာတဲ့သံဃာလှူတာမြတ်ကိုမှန်ပါဗျာအဲ့တော့မိလေးတော်ဂေါရမီကအဲ့ဒီလိုဘုရားကပြောလိုက်တော့မိလေးတော်ဂေါရမီကကဲမေးကြတယ်ကတည်းကကြီးဒါဥပဇင်းကထွင်လာဒါတော့ပါလိမပါအကြောင်းခံအဲ့ဒါဆရာတော်ကြီးတွေသံဃာကြီးတွေဟောဆံကြပြောဆံကြလို့ဥပဇင်းကမှတ်ပြီးတော့ပြောတဲ့စကားမျိုးမသိဘူးမသိဘူးမိလေးတော်ဂေါရမီလည်းမသိဘူးဘုရားလည်းမသိဘူးဆရာတော်ကြီးတွေပြောဆံကြကိုမှတ်ထားတာအဲ့ဒါနည်းနည်းကျဲလာပြီဒေါသတော့မလုပ်နဲ့တမာကြီးကကျက်လာပြီသမားကြီးကျက်လာတာနော်ဒေါသရဲ့လုံးဝလားတခါတည်းဒီမှာကျက်ထားတဲ့တရားမဟုတ်ဘူးဒေါသမပါဘူးဒါပါလေတဲ့အဒေါသကောသမားသမားလွန်ကဲ့ကြီးတယ်ပြောချင်တယ်သိချင်တယ်ကိုလိုကြည့်နေတယ်နဲအဲ့ဒါတပိပိချအစလားဟောပြတ်ပါလိမ့်မှာသူပြောနေတာနဲအဲ့တော့ဒီလိုတော့ခေါ်ရမီနာဖရလှူတာတဲ့သံဃာလှူတာမြတ်တယ်ပြောလိုက်ပါမှန်ပါပြောကြမိလေးကောဂေါရမီကနေပြီးတော့သခရယကိုမေးမှန်ပါမှန်ပါဗျာမှန်ပါသံဃာကိုလှူရမှာဘယ်ဟာကိုလှူရမှာတော့မှန်ပါကိုယ်ကလှူနေပါလူပေါ့လူနေမေးတယ်မှန်ပါမိလေးတော့ဂေါရမီကြီးတဲ့မှန်ပါပုဂ္ဂလိကစီမှာလည်းသန္တိကဖြစ်တယ်မှန်ပါဗျာလက်ဦးကတော့ပြညာအယုံပြောပါဘူးမှန်ပါပုဂ္ဂလိကကိုအယုံပြောပါဘူးမှန်ပါပုဂ္ဂလိကနေပြီးတော့မှသန္တိကကိုပြောမယ်စိတ်စိတ်နောက်စိတ်ခုနဟိုတင်ဆရာတော်ကြီးဟောသွားတယ်လို့ကွာနော်လက်ဦးတော့ပုဂ္ဂလိကပါနောက်သန္တိကပဲမှန်ပါဗျာ
အဲ့တော့တရားကြီးငါဖယားလှူတာတဲ့သံဃာကိုလှူတာရက်တယ်လို့ဆိုတော့ဘယ်ဟာကိုသံဃာကိုလှူရမှာတော့နော်ဒီပြည်သံဃာတွေတော့လှူတာမဟုတ်ဘူးဒီပြည်သံဃာတွေတော့လှူတာမဟုတ်ဘူးဗျဘယ်ဟာကိုလှူတာလဲဖယားပြောပြီပုဂ္ဂလိကဒါနသံဃိကဒါနကနဦးဟာဖြင့်မိသွေးတော်ခေါ်တယ်လို့ပုဂ္ဂလိကဒါနဖြင့်ငါသာဖျားငါသာဖျားငါကိုယ်တိုင်ရက်လူမဲ့ငါကိုယ်တိုင်သင်္ကန်းရက်လူမဲ့ဆိုတော့ငါသာဖျားကိုစွန့်လန်းနေတဲ့ဟာပုဂ္ဂလိကဒါနသင်္ကန်းတာမဲ့ရတာမဲ့ဖြစ်ပါလားဗျာနော်တာမဲ့ရမိမမရဘူးပုဂ္ဂလိကဒါနကိုအဲ့တော့ပုဂ္ဂလိကဒါနကပါလေတဲ့ငါသာဖျားငါသာဖျားကိုယူမှန်တာသာဖျားရလို့ယူမှန်တာကပုဂ္ဂလိကဒါနခေါ်တယ်အဲ့တော့ဘုရားရှင်ကပြောလို့ငါဖျားလှူတာတဲ့သံဃာသူတာမြတ်ကြီးမိသေးတော်ခေါ်ရမီတဲ့နာတော့ထွက်သွားတယ်တော့ထွက်သွားတဲ့ဥစ္စာချောင်းနဲ့လုံးလုံးကြာတဲ့အချိန်ခါကြတော့ကြင်ညာအထုတ်လိုက်တဲ့အချိန်ခါမှာမြင်လိုက်တဲ့အကျိုးတရားပေါ်မှာသီလသမာဓိပညာသီလဝိသုဒ္ဓိစိတ်ဓာတ်ဝိသုဒ္ဓိပညာဝိသုဒ္ဓိသီလမဲ့တဲ့သုံးပါးသမာဓိမဲ့တဲ့သုံးပါးပညာမဲ့တဲ့နှစ်ပါးမဲ့တဲ့စစ်ပွားကိုအကျိုးတရားပေါ်ကနေပြီးတော့ငါမဲ့တဲ့စစ်ပွားကိုမျက်မှောက်ပြုတာတယ်တဲ့သီလမဲ့တဲ့သုံးပါးတဲ့သမารိမဲ့ကသုံးပါးတယ်။ပညာမဲ့ကနှစ်ပါးအဲဒီအပေါင်းအစုမဲ့ကပြပါတန်ခါတဲ့အဲ့ဒါကိုပြေနာဖြစ်ပါတဲ့အဲ့ဒါကမြတ်ကြီးမှန်ပါဗျာဘုရားကခွဲလိုက်မှန်ပါဗျာအဲ့ဒီဟာကိုငါဤခေါင်းနဲ့လုံးလုံးရှင်းထားတယ်မြင်လိုက်ရင်သီလသမารိပညာမဲ့ကပြပါကြားလိုက်ရင်သီလသမารိပညာမဲ့ကပြပါနားလိုက်ရင်သီလသမารိပညာမဲ့ကပြပါစားလိုက်ပြန်လဲအကျိုးတရားဘောကနေပြီသီလသမာဓိပညာမဲ့ကျပါသိလိုက်တဲ့အတွေ့ဘောမှာလည်းသီလသမာဓိပညာမဲ့ကျပါသိလိုက်တဲ့ဓမ္မဘောမှာလည်းသီလသမာဓိပညာမဲ့ကျပါအဲ့ဒီမဲ့ကျပါကတသိဒလစီကြီးပေါ်လာပြီတော့နေတယ်တဲ့အဲ့ဒီမဲ့ကျပါဟာဖြင့်အပေါင်းအစုသီလမဲ့ကလည်းသုံးပါတယ်သမာဓိမဲ့ကသုံးပါတယ်ပညာမဲ့ကနှစ်ပါတယ်အဲ့ဒီမဲ့ကျပါအပေါင်းအစုတဲ့အဲ့ဒီအပေါင်းအစုကိုဒါစေရနာဖြစ်ပါတဲ့ငါသာဖရာကိုစေရနာမဖြစ်နဲ့ကံမရနဲ့တဲ့ငါဤညီနိုင်ချလိုက်နာနေစားလိုက်ခြိလိုက်ခြိတိုင်းတကား၆ပေါက်အာယုံကအာယုံဆုံးနဲ့တက်ဆိုင်တိုင်းတက်ဆိုင်တိုင်းသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသုံးခုသုံးပါးစင်ကြဲတဲ့သီလသမာဓိပညာသိက္ခာသုံးရတီးတဲ့တဲ့ဝါရနာသုံးရလည်းတီးတဲ့တဲ့ဂုံသုံးပုံရတယ်တဲ့မဲ့ကြီးဖြစ်ပါကမျက်မှောက်ပြုလို့အဲ့ဒီမဲ့ကြီးဖြစ်ပါကံလို့လည်းမရတွယ်လို့လည်းမရဘူးတဲ့သဘောတရားပဲရှိသေးတယ်အဲ့ဒီဟာကိုစေတနာဖြစ်တဲ့ငါဣသဘုရားကိုစေတနာမဖြစ်နဲ့တဲ့ငါဣသဘုရားဣကြည့်ရအထုတ်တယ်မြင်လိုက်ကြတဲ့နာနဲ့စားတဲ့ဟာဖြင့်သီလသမာဓိပညာကိုစေတနာဖြစ်တဲ့မိသွေးတော်ခေါ်ရမီလူချင်းစင်နဲ့လူချင်းနဲ့ဆိုတဲ့စေတနာလေးကအကြောင်းမှန်ပါဗျာနာဣမဲ့ကြီးဖြစ်ပါကိုမျက်မှောက်ပြုနေတာကအကျိုးတရားရောက်တယ်နော်အကျိုးတရားကြီးတယ်အဲ့ဒီတော့မိမိတော့ခေါ်ရမီလူကျင်တဲ့ပြင်းနဲ့လူကျင်တဲ့ဆိုတဲ့စိတ်ကလေးကအကျိုးတရားပြင်းနာကအကျိုးတရားတယ်နာဣသာဖရာဆိုတာကဘာလဲတဲ့အကျိုးတရားတယ်မဲ့ကြီးဖြစ်ပါကအကျိုးတရားတယ်နာရဲအကျိုးနဲ့အကျိုးတွေမှန်ပါဗျာနာဣမိမိတော့ခေါ်ရမီကလည်းလူကျင်တဲ့ဆိုတဲ့စိတ်ကလေးအကျိုးတရားပြင်းနာကအကျိုးတရားတယ်အကျိုးကျိုးပဲတဲ့အဲ့ဒီတော့အကျိုးနဲ့အကျိုးနဲ့သက်ဆိုင်လာတဲ့စိတ်ကမိမိတော်ကောရမီဟာဖြင့်လက်ဒီသင်္ကလူကျင်တဲ့ဆိုတဲ့စိတ်ကလေးကကြောက်ရတာလားစေတနာလေးဖြစ်နေတဲ့လူကျင်တဲ့ဆိုတဲ့စေတနာလေးဖြစ်တာအကြောင်းတရားတဲ့ငါဣမဲ့ကြီးကလည်းမြင်ရတယ်မဟုတ်ဘူးတဲ့မဲ့ကြီးဖြစ်ပါကလည်းကြိုင်ကြိုင်ကြွေးလို့မရဘူးတဲ့မဲ့ကြီးဖြစ်ပါအကျိုးတရားတဲ့ငါမိမိတော်ကောရမီစေတနာကစိတ်ကလေးအကြောင်းငါဣမဲ့ကြီးဖြစ်ပါအကျိုးတရားတဲ့အဲ့ဒီအကြောင်းတရားနဲ့အကျိုးတရားနဲ့နှစ်ပါးတွဲဆုံပြီးတော့ဖြစ်ပေါ်လာပြီးတော့သောဘာရီကဘယ်ကလာမှာမလဲ။မှန်ပါပါဗျာ။အဲ့ဒါကစေတနာပြည့်တယ်။အဲ့ဒါကလည်းတန်တိကအလို့တယ်။အဲ့ဒါကမြတ်တယ်တဲ့။အဲ့ဒါပလံကာတဲ့။အဲ့ဒါဘလူတော့။အဲ့ဒီလိုပြောတာ။နာဖရားကဟိုသံဃာကြီးလှူလို့ခိုင်းတာမဟုတ်ဘူး။မှန်ပါဗျာ။သံဃာဆိုတာပရမတ်ထသီလဗမာရိပညာမဲ့ကြီးဖြစ်ပါကိုခိုင်းတာ။နော်။အဲ့ဒါမှတန်တိကအလို့ခေါ်တယ်။နော်။သဲအင်းဥပဇင်းကြီးလူကျင်တော့အကျိုးတရား။မှန်ပါဗျာ။သဲအင်းရဲ့သီလဗမာရိပညာမဲ့ကြီးဖြစ်ပါကိုစေတနာဖြစ်တာကသန္တိကအလူပရမအလူနော်သေဦးရှင်ကြီးကိုအမိတပ်ပြီးတော့စေတနာဖြစ်နေတာကဒုတိယကာလုတ်ကြီးသေဦးရှင်ရဲ့ညီနိုင်ကြတိုင်းနာနဲ့စားတဲ့ဒီတိုင်းဒီတိုင်းတကားချက်ပေါက်အာရုံအာရုံဆောင်တဲ့တက်ဆိုင်တက်ခိုက်တိုင်းသီလပမာတိပညာမဲ့ကြီးချက်ပါမျက်မှောက်ပြုနေတာအဲ့ဒီဟာကိုစေတနာဖြစ်တာကပရမမှန်ပါဗျာညာလုတ်မှန်ပါဗျာကံက
ဘယ်ဟာလဲတဲ့ပုဂ္ဂလိကမြန်ကသံဓိကသံဓိကအလူဝါကမိမဝင်နေပုဂ္ဂလိကအလူဝါကဘုံသုံးပါးကိုဒုက္ခသစ္စာရတယ်လူချမ်းသာနတ်ချမ်းသာဒါလည်းရအဲ့တော့ပုဂ္ဂလိကကကံသံဓိကကမြန်အဲ့တော့လူလဲလူတတ်ဖို့နော်အဲ့တော့စေတနာအကြောင်းပဲနော်အကြောင်းအကျိုးကလွယ်လို့ဘာမှမသိဘူးနော်အဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကလူနဲ့လူတတ်ဖို့အရေးကြီးပါတယ်လို့နော်အဲ့တော့ဘုနာလည်းတကားသိကြည့်နော်ဘာလဲလို့ဆိုတော့အဲ့တော့တတော်ကပြောလို့ပြောတတ်ကြည့်တယ်တကားကြီးအဲကျင့်ကြအထုတ်တဲ့ပုဂ္ဂိုလ်ကအတိတ်ကမှာဓာတုစီဟိုတင်သင်္ခါမမထူခဲ့တော့ဘာရမှာသင်္ခါမလို့ကဥပဇင်အတိတ်ကသင်္ခါကြီးလူခဲ့တော့တကားကြီးအတိတ်ကကံကသင်္ခါကြီးလူခဲ့တော့တကားကြီးသင်္ခါကိုတကားကြီးကဒီမှာလှည့်နေတတ်လို့မဟုတ်ဘူးအတိတ်အကြောင်းအတိတ်ကအဲ့တော့အခုပြစ်ဆုံးပန်ကြည့်ရဤသောတာကြည့်ရတော့ဗာကြည့်လိုက်တော့အော်ငါအခုသင်္ကန်းကြီးကိုပုဂ္ဂိုလ်သွားပုဂ္ဂိုလ်ဒီလာပြီးတော့ငါစေတနာဖြစ်နေတဲ့ဥစ္စာငါအတိတ်ကကံပါလားအတိတ်ကံရောက်အကျိုးတရားကြီးပေါ်နေပြီဒီအကျိုးတရားကြီးဖြစ်လာတော့ဒီအကျိုးတရားကြီးပြန်ပြီးတော့တစ်ခါတော့ပြန်တယ်ကွာခဲဆုံးပေါ်လာရင်ခဲဆုံးလှူလိုက်တဲ့အဆုံးနဲ့ဆုံးပေါ်လာအဆုံးနဲ့ဆဲပေါ်လာရင်အဆုံးနဲ့ဆဲလှူလိုက်တဲ့အဆုံးနဲ့ဆဲပေါ်လာအတိတ်ကံကြီးကိုနော်ခါတဲ့သဘောပြန်လာဘာကြောင့်လဲအတိတ်ကံအတိတ်ကပြုတ်တဲ့ကံလေအတိတ်ကပြုတ်တဲ့ကံလေအခုပြစ်ဆုံးပါကံလေပေါ်ပြီလားနော်အတိတ်ကပြုတ်တယ်အဲ့တော့အတိတ်ကကံရောက်ဖြစ်တဲ့ဥစ္စာကံရှင်းပြန်လို့မရဘူးသကောရှင်းပြန်လို့မရဘူးကံရှင်းပြန်လို့ရဘူးမရပါဘူးသူကံကိုငါကံလို့လည်းမရဘူးမရပါဘူးကံနဲ့အောင်လည်းမရဘူးမရဘူးသူကံကုန်တဲ့ကံနဲ့လေသူ့အလိုလျောက်သူများရှိလို့မရဘူးနော်အဲ့တော့ကံကံဤအကျိုးကိုယုံရပါနော်ကိုယ်ကံကိုယုံရပါလေ။နော်ကံဆိုတာဘာလဲကိုပြည့်တာ။နော်အဲ့တော့အရေးကြီးဆုံးအချက်ကဘာလဲတဲ့အခုကဝိပဿနာညာဝိပဿနာစိတ်အရေးကြီးပါလေလို့။နော်အဲညာကလည်းတွေ့ဆုံကြုံတွဲတွေ့ဆုံကြုံတွဲအဲ့တော့အခုနောက်ပိတ်ဆုံးသာသနာမှာအဲအခုတရားထိုင်တဲ့ပုဂ္ဂိုလ်တွေဟာမင်းရဲ့ဖြစ်လို့ရှိရင်မှတ်ပါလေ။မင်းရဲ့ဖြစ်လို့ပုတ်တဲ့လူရှိတယ်။ရှိပါလေ။မင်းရဲ့ဖြစ်ရင်မှတ်ပြီးတော့အဲစားလို့ကောင်းတဲ့လူရှိပါလေလို့မှတ်လို့နော်စားရမယ်။ပို့ရမှာစားနိုင်အဲ့တော့သာသနာကြီးရဲ့ကျုံပါလို့စားနဲ့မကျင့်မကြမအထုတ်ပြီးတော့သိရင်ပြီးရောပေါ့ဆိုတဲ့နေတဲ့ပုံစံတွေကတော့မင်းရဲ့တွေ့ရင်တော့ပုတ်တော့တုတ်ပြီးညိုးသွားမကျင့်ဘူးလေမသိဘူးလားသူတို့လဲသိပါလားသိတယ်နော်သိလို့ရှိရင်တခါကြီးအဲ့တော့နေကြတော့ဥပဒေအစ်စိန်သွားတယ်တဲ့အဲ့ဒီတော့သူတို့သိသေးပါလေကွာဒီလိုပြောတယ်တဲ့ဟိုအစ်စိန်ကတခါကြီးကဝါတရားမှာသွားပြီးပြောတော့အာတို့လည်းသိနေတာပါပဲလို့ဆိုတရားလည်းမသိမနဲ့သိတယ်။မှန်ပါဘူး။သိနေတော့အဲ့တော့အစ်စိန်ကတရားကြီးကပြောတယ်တဲ့။ကွာဒါကြီးမင်းတို့သိရင်ပြီးလို့ရှိလို့ရှိရင်ငါတို့သိတာနဲ့မင်းတို့သိတာနဲ့တခြားသူဖြစ်နေပြီ။မင်းတို့သိရင်ပြီးလို့ရှိလို့ရှိရင်ကဲမင်းတို့အခုဝါတရားဘာတွေလုပ်နေလဲဆိုတော့ဟိုကျွန်းထဲမှာကွာကျူပင်နေရှိတယ်။မှန်ပါဘူး။ကျူပင်နေရှိတော့ကျူပင်နေရှိမှမသိဘူးလား။ကျူပင်နေရှိတော့ကွာပြီးခုတ်ပြီးရက်တော့ကျူရရရတယ်။မှန်ပါဘူး။မင်းတို့ကျွန်းထဲမှာကျူကျူနေတော့ရှိတာမသိဘူးလားမင်းတို့သွားခုတ်တလားခုတ်ပါဘူးမခုတ်ဘူးမင်းတို့မခုတ်တော့ရလားမရပါဘူးခင်ဗျာအဲ့ဒီဥပမာလိုပဲကွာမင်းတို့ကျူပင်တော့သိမှန်းတော့သိရဲ့သိတော့သိတယ်မင်းတို့သွားမခုတ်တော့မရဘူးအဲမင်းတို့သိတာကဘာအစီလဲမခုတ်လို့မသိတာအဲသိတော့သိတာပေါ့ကျူပင်နေတော့သိတယ်တဲ့သိမှန်းတော့သိတာသိမှန်းတော့သိရဲ့တဲ့မင်းတို့မရဘူးသူများသွားခုတ်တော့ရတယ်တဲ့အဲ့ဒီညကခုတ်တဲ့ပုံကိုရတာပဲကွာမခုတ်တဲ့ပုံကိုမရဘူးဆိုတော့အဲ့တော့သဘောပေါက်ပါပြီကွာအဲ့တော့အခုလာရောက်တဲ့ဒကာတော်မကြီးကသိပြီးတော့ပေါ့တော့မနေနဲ့ကျူပင်ကောင်းထဲမှာရှိတဲ့ဥစ္စာသွားတာခေါ့မှန်ပါပါဘုရားကျင့်ကြည့်အောင်ဦးမင်းပြောတဲ့ဥစ္စာမယုံနဲ့ဦးနော်ကျင့်ကြည့်အောင်ကျင့်ကြည့်မှကိုတွေ့တွေ့မှယုံခရီးကျကိုတော်မြတ်ကြီးကလည်းတမန်တော်လောကလည်းပြောမထိုးဘူးငါပြောတာငါဟောတာမယုံနဲ့လောက်ရှိပါတဲ့လောက်ရှိရင်သိနိုင်မယ်တဲ့မလောက်ခဲနဲ့တော့အတင်းမပြောနဲ့နော်လောက်ရှိရင်ဒီလိုလားခရီးကလည်းလုတ်ခိုင်းတယ်လက်တွေ့စမ်းခိုင်းတယ်ခရီးဟာခရီးခရီးကြောင်ပရောင်းခရီးကောင်းတယ်ဆိုလို့ပြောလို့မယုံနဲ့ဦးကြောင်ပရောင်းခရီးကပဲလို့လည်းအတောင်လေးတွေဒီကြီးတော့ဆိုလို့မသိနေဆက်လက်ဖုန်းကဝယ်ပြီးတော့စားကြည့်ပါပါဘုရားကြောင်ပရောင်းခရီးကပဲလို့လည်းချိုးသလားနော်လေးချိုးသလားပေါ့ချိုးသလားအညာခရီးကသူကပေါ့ပြီးချိုးသလားလေးချိုးသလားဒီလိုကြည့်ရစားကြည့်မှသိမစားဘဲနဲ့မသိဘူးနော်အဲ့ဒါကြောင့်မလို့အခုလာရောက်တဲ့တရားတော်မှဒီစားလို့ကြည့်တော့စားမကြည့်တော့မသိဘူးနော်အဲ့တော့စားကြည့်ဖို့ဟာပါလေတဲ့အခုထားရမှာပဲနော်အဲ့တော့ကဲတရားကြီးကဘယ်တရားဟောမလဲလို့တရားသင်နေတာဘုရားတော်ကဥတ္တုလနန္ဒဆရာတော်ကြီးဟာဘုရားလက်ထက်ကကရမအကြီးသမိုင်းချက်ရင်းနဲ့တရားရသွားတယ်နော်
တရားရသွားဆိုတတိပဲတတိပါတတိပဲတတိကလည်းမှန်မှယောဤသောမနတိကာရမှန်သောနှောင်းဆွဲမှလက္ခဏာမှန်မှလက္ခဏာမမှန်ရင်သမထပဲရှင်သမထနဲ့ဝိပဿနာလည်းကွဲမှဆရာတော်အကြီးကြီးတယ်ဟဲ့သမထနဲ့ဝိပဿနာလည်းသိမှသိစက်ကပန္နာကပေါ်လာတဲ့သဘာဝတရားတွေပါပထမကအာဘတ်တကေဘတ်တဝါရတ်တတိလိုပါရှိတယ်။တတိလိုပါရှိတဲ့အနှစ်ကပထမလူညညမာခြင်းလေးခြင်းကိုဆိုတာ။နော်။မာခြင်းလေးခြင်းဆို။အဲ့တော့မာခြင်းလေးခြင်းဆိုတာခေါ်သမုတ်ကပြင်းရတယ်လေ။နော်။ခေါ်တာ။ဘဘောမသိဘူး။ဘဘောမပါဘူး။ပထမမှာလူညညပြင်းရ။မာခြင်းပြင်းရ၊ပြင်းပြင်းရ၊လေးခြင်းပြင်းရ။အာမောဖွဲ့စည်းခြင်းပြည့်ရရရှိခြင်းပြည့်ရဒါပြည့်ရတယ်ပြည့်ရတယ်ဒီသာလီပူရတဲ့ပြည့်ရဤရဲ့ပြည့်ရဝါရောလီရင်းရတဲ့ပြည့်ရလှုပ်ရှားတဲ့ပြည့်ရတွန်းနေတာနဲ့ပြည့်ရဒါအကျိုးတရားတွေပြည့်ဒီလိုကြည့်ရုံလေးနဲ့မရဘူးအကျိုးနဲ့မရဘူးအဲ့ဒါပါလေတဲ့ပူရပူရပူရလို့ဒီလိုသူ့နေနေတော့ပထားတယ်အကျိုးတရားကြီးတော့လေးလားပူတာတော့ခလေးလေးပါလေနဲ့အမေကြီးကြောက်တော့ပူလိုက်တာဆိုတော့ပူမှမဖြစ်ဘူးလားဖြစ်ပါရောဗျာအဲ့ဒါပြင်ပေးရလို့တရားမဟုတ်ဘူးငါကပင်ကိုကြည့်တဲ့အကျိုးတရားပင်ရတဲ့တရားမဟုတ်ဘူးနော်အဲ့တော့ငါကပင်ကိုကြည့်တဲ့အကျိုးတရားဟာသမထနော်ညီနေဆရာအကျိုးတရားသမထပါပါဗျာကြားရဆိုတာအကျိုးတရားသမထငါကလည်းမြင်နေကြားတယ်နားနေကြားတယ်သိတယ်သိတယ်သိနေတာလေဒါပြောအကျိုးတရားလေအဲ့ဒါကသမထအကျိုးနော်အဲ့ဒီသမထဘောကလူတွေ့ရဒီလိုကြည့်ရအောင်ပါလေသမထအောင်လို့ပြောအခေခါရပါလေဒီအကျိုးတရားတော်ကလို့ဒီဝိပဿနာဖြစ်အောင်နှလုံးသွင်းရမယ်ဒီသမထတော်ကလို့ဒီဝိပဿနာဖြစ်ဖို့ကလည်းတော့အရေးကြီးတာကပါလေဆရာလေဆရာလေအကျိုးတရားမှာအကျိုးတရားမှာလည်းမသိရင်လည်းဒါသမထနဲ့ဝိပဿနာမှာသိဘူးနော်ဆောပေးနိုင်ရဲ့ဆရာအရေးကြီးတယ်ဟဲ့ဆရာကြီးအမျိုးမျိုးရှိတယ်လောကီမှာလောကမှာလည်းအမျိုးမျိုးရှိတယ်မဟုတ်လားနော်အဲ့ရဦးမင်းတို့ကြောက်တာဟိုတစ်ခါတည်းကတရားကြီးရအဲပြန်ကြီးပြန်ကြီးအတုလာဘူးလေနောက်ပြီးတော့ဆက်အလူလာပုတ်ကိုရာအလူလာပုတ်ကိုပြန်ကြီးရောက်ဆောင်းလာတာအမေကတခင်တို့လူတွေဒီမှာလာလာရပေါ်မှာရှိတယ်ဆိုပြီးတော့တကားဖြစ်မောင်းကိုထောက်လာကြောင်းဝင်လာလေအလို့ရှင်စီရောက်လာအလို့ရှင်စီအလို့ရှင်စီအဲပြန်ကြီးဆိုတော့အခုလောကမှာလည်းပြန်ကြီးသူတွေရှိတယ်နော်နော်ဘာသာရှိတယ်ဆိုစီရင်ကြည့်တော့ဥရင်းကြောင့်ကောင်းကိုတရားခါနာကိုညာရက်ပြီးတော့တခါတော့ကိုစီရင်ကြည့်တော့ဒီမှာတစ်ခဲညို့ရညို့ဒီမှာလာလဲဆိုတော့ဒါစီရင်ကြည့်လာတာပေါ့အဲ့တို့လောကမှာအတုလို့ရှိတယ်ရှိပါဘူးဗျာတရားသူတရားတော်ရှိအတုအတုရှိမှန်ပါတရားကအတုနဲ့ရှိဘူးလို့ရှိတာလားနော်အပြောဓမ္မနဲ့သဘောဓမ္မလည်းရှိပါဘူးဗျာရှိတယ်ရှိပါအတုနဲ့ရှိအပြောရတော့အတုဘဘောကအစ်ဖြစ်ပါဗျာအဲ့ဒါဘဘောနဲ့အတုနဲ့ကို꿰ဖို့အရေးကြီးနော်အဲ့ဒါအရေးကြီးဆုံးအချက်ကတည်းကဒါလို့ကြအတုတစ်ခါအယောင်တစ်ခုပြိဿနာတာသစ္စာလေးပါးတော့တခုတော့ရုပ်ကတော့တခုတော့ဉာဏ်ကတော့တခုတော့နော်ဝေဒနာကတခုတော့ကာယပတိကတခုတော့ဝေဒနာပတိကတခုတော့စိတ်ကပတိကတခုတော့ဓမ္မပတိကတခုတော့သူ့လုံးသူ့လုံးနော်ကိုယ်သမားသူ့ဆောင်အဲ့ဒီလိုသဘာဝတရားတော့တခုတည်းရှိတယ်။အဲ့ဒီကာယပတိဆိုတဲ့ဥစ္စာကညာတယ်။နော်။ပူရပူရပူရကြည့်ကာယပတိလို့ဒါကခေါ်ရတာ။ညင်းလို့ပြီးကာယပတိလို့ခေါ်ရတယ်။အဲ့ဒါအတုတွေတော့အညာကြီး။ညင်းလို့ဆိုရင်ညင်းလို့ပြီးကာယပတိလို့ခေါ်နိုင်တယ်။ကြားလို့ပြီးကာယပတိလို့ခေါ်နိုင်တယ်။နာရင်ကာယပတိလို့ခေါ်နိုင်တယ်။နာမည်လို့ပြီးကာယပတိလို့ခေါ်နိုင်တယ်။အဲ့တော့တကယ်ကြည့်တော့အမှုမဟုတ်ဘူးကာယကတိမဟုတ်ဘူးနော်အတုနော်မြင်လိုက်တော့ဘောမှာမြင်လို့ဒီကြားလို့ဒီနားလို့ဒီစားလို့ဒီထူလို့ဒီသူ့လို့ဒီအဲ့ဒါကဘာလို့ဒီလိုသိတာကအတုဒီလိုအတုမျိုးမဟုတ်ကာယကတိဝေဒနာကတိစိတ်ကတိဓမ္မကတိတဲ့ဘုရားတရား၄ပါးဘုရားတရား၄ပါးဟာအစ်စ်ကတော့လေးခုကလွဲလို့ဘာမှမရှိဘူးနော်ဒီဟာမှန်နေပြီဆိုဟုတ်တယ်ငြိမ်းလို့ဒီစားလို့ဒီနားလို့ဒီစားလို့ဒီဆိုတော့ကာယတိမထင်နဲ့မဟုတ်ဘူးအတုကာယရဲ့အတုပြေကအယောင်ပြေးနေတာနော်အယောင်ပြေးနေတာအယောင်ပြေးနေတဲ့ဥစ္စာကိုအစ်ချင်းနော်ငြိမ်းလိုက်တဲ့ဥစ္စာ
ဟောမြင်လိုက်တဲ့ဥစ္စာကြီးကိုဒါပရမတ်ရှင်ပရမတ်ကမြင်လို့တရားမဟုတ်ဘူးလေနော်မှန်ပါဗျာပရမတ်ကမြင်လို့တရားမဟုတ်ဘူးလေပရမတ်ကဘောရပါဗျာဘောပြရပါဘူးမြင်လို့တရားမဟုတ်ဘူးလေပရမတ်ကဘောပြရတယ်ကိုင်းလို့တရားမဟုတ်တွေ့လေကိုင်းလို့မရဘူးမြင်ပါဗျာဘောနော်အဲ့ဒါမြင်လိုက်တဲ့ဥစ္စာအဲ့ဒါမြင်လိုက်တဲ့အပေါ်မှာဒါပရမတ်ရဲ့လို့မထင်နဲ့ကြားလိုက်တဲ့အပေါ်မှာပရမတ်ရ
ว่านี่ล่ะปรมัตถ์ที่นี่ล่ะปรมัตถ์ที่นี่ล่ะปรมัตถ์เนี่ยดิโลมิเทเนี่ยปรมัตถ์เนี่ยนะบอลิก็รู้ไม่อยากอยู่ตัวรู้ไม่อยากอยู่เนาะยืนแล้วไม่อยากตะโบเตียตะโบเตียเนี่ยตะโบลิไอ้เหรออายุที่ต้องสักกะตะโบเตียก็ยืนหมดตะโบเตียก็ตื่นหมดที่สักกะตะโบเออเราจะมาพูดกันในปรมัตถ์ไว้บุตรอายุที่บาดเนี่ยเนาะอ่ะอธิปรมาอธิปรมาอนันตปรมายาละปรมาอธิปรมาเนี่ยเอริโซระมีนั้นปรมาเนี่ยยาละปรมาเนี่ยมีนั้นปรมาตัวมีนั้นเดียวจะตีนะจีมีนั้นตีนะยาละตีนะนั่นนะตีนะโอ้นั่นนะตีนะตาละตีนะตีละตีนะตีละตีนะคือมีนั้นปรมาสิยาละปรมาสินั่นปรมาสิยาละปรมาสิตีละปรมาสิตีละปรมาสิโยระปุญญะสิโยระปรมัตถ์ปัจฉาปุญญะสิปัจฉาปรมัตถ์นะสวยเจ้าว่าเนาะกาเนกัตตาปุญญะนะปรมัตถ์นะปุจฉะเนี่ยยินปุญญะยินปรมัตถ์ยายินปุญญะยายินปรมัตถ์ปุญญะนะปรมัตถ์นะปุจฉะปุญญะปรมัตถ์นะปุจฉะปุญญะตรงมาเนี่ยเนาะรู้โสดาเนี่ยต้องเอาเสียรอบยาจิ๋วไอ้ปัญญาเนี่ยปรมัตถ์นะปุจฉะจะปิดรู้ตัวแล้วก็เนี่ยเอาละอายุที่ต้องจะกับปัญญาปรมัตถ์ว่าว่าเนาะสมาธิอ่ะเอาละพยายามจะกับเบ็ดปรมัตถ์นี่อ่ะทําสมาธิจะดูจะดูตัวอาจารย์ขาก็เลยไอ้ดาปรมัตถ์นี่ฮะปรมัตถ์นี่อาจารย์ที่อ่ะเลยอาจารย์ที่อ่ะเนาะอาจารย์ที่อ่ะเป็นเลยสมาธิอยู่ไงอาจารย์อยู่บ่ได้ไงဒါကြောင့်မလို့အခုပုံပေါ်နေလဲတတိနဲ့တကားပြောင်းတရားပြဆရာပြောင်းနေပြီအခုနော်တတိကပါတတိကပါဆိုတော့တတိသေးနေတာနော်အဲ့ဒါဘုရားလက်ထက်ကကလမာကြီးသမောတယ်မှာကြီးအခုကလည်းကပ်ပြီးတကားကြီးအခုကကပ်လာတယ်ကာယကတိဝေဒနာကတိစိတ်ကတိဓမ္မကတိဓမ္မပဋ္ဌာန်းတရားမျိုးရရှိတဲ့အနေကကလမာကြီးကတကားကြီးသမောကံလိုက်ပြီးတော့ကြီးသမောကံသွားပြီးကံသွားအခုကကံအခုကလာကံသာပြီဆိုတာမသိဘူးလားကံသာပြီဆိုတာသိတယ်နော်ကံသာပြီဆိုတော့သိတာခိုင်မရပြီတော့လေခိုင်မရတော့ခမောင်းဆားလိုက်ပြီတော့လေဆားလိုက်ပြီလားခုနကံမရသိတဲ့စိတ်ကနေပြီးတော့သူကံမရှိတဲ့စိတ်ကံမရပြီတော့ခိုင်မရတော့ခမောင်းဆားလိုက်ခမောင်းဆားတဲ့စိတ်ဆားတဲ့စိတ်မသိဘူးလားဆားတဲ့စိတ်သိကြပါလားဆားတဲ့စိတ်သိလိုက်ပြီနော်哦คุณน่ะตัวน่ะก้านล่ะนี่ครับอะกูช่าละสุขี้อ่ะนะช่าละสุขี้อ่ะช่าละสุขี้อ่ะเนาะท่านชินะอย่างเดียวชินะอย่างนะครับคุณน่ะทําไมช่าละสุขะนี่ดิท่านชินะสุขมามาท่านชินะสุขขึ้นมาครับท่านยกอยู่ช่าละอยู่ครับช่าละอยู่แต่ช่าละชินะตะกาละชินะสุขะครับชินะสุขะนี่ไปทําไมจะล้างขาล้างขาล้างขาเลยสุขะครับတခါပြန်ပြီးတော့တခါရှင်းနေစိတ်တွေမှန်ပါဗျာနောက်တခါတခါသမောတော့နောက်ဆောင်စိတ်တွေမှန်ပါဗျာအဲ့အပြာကအဲ့မှာတတိမှန်ပါဗျာနော်အဲရှင်းလို့ပြေသွားတော့တခါတော့သမောအောင်တော့တခါတော့ကိုထွက်ဖြစ်ပါမှန်ပါဗျာသမောအောင်ဘယ်နှလုံးလဲဆိုတဲ့ဥစ္စာဘယ်နှစိတ်မှတတိမလို့လားတတိတော့မလာဘူးမှန်ပါဗျာယေဥနာထိုင်ကြပါကြီးမှန်ပါဗျာသမောအောင်ကိုင်ပြီးတော့ထွက်သွားတဲ့စိတ်တွေမှန်ပါဗျာယေဥနာရောက်တော့ဆောက်တဲ့စိတ်မှန်ပါဗျာယေခတ်ခြင်းနဲ့စိတ်ဖြစ်လာရောရခတ်ခုနဆိုလာစိတ်ဖြစ်လာတယ်ရခတ်လိုက်ပြီတော့မှန်ပါဗျာရခတ်လိုက်တော့ဆိုတရားနဲ့ဆဲအဲဒါပါလို့အခုပြညာပြောနေတာဒါပြညာပြညာမှန်ပါဗျာပြညာနော်မှန်ပါဗျာပြညာကနေဒီပရမတ်ကြီးရောမှန်ပါဗျာဟောမှန်ပါဗျာကလမကြီးသမိတ်ချက်လို့တရားရမှန်ပါဗျာဟောတခါတော့ရိုးရိုးခတ်တက်ပြီးလောင်းထားလိုက်ပြီတခါကြီးတခါလောင်းထားလိုက်တယ်သမောထဲမှာသမမြုပ်ကြီးနောက်တစ်ခါလောင်းထားလိုက်တယ်သမမြုပ်ကြီးနောက်တစ်ခါလောင်းပြီးထားလိုက်တယ်ဘုန်းကလောင်းတဲ့စိတ်မှန်ပါဗျာ။လောက်တဲ့ခါမြောက်တာ။မှန်ပါဗျာ။ခါမြောက်သွားတဲ့အချိန်မှာသမောတဲ့နှိုက်တဲ့ပြီးတော့ပြေးလိုက်တယ်ကွာ။မှန်ပါဗျာ။
那咱们回来的回来的回来的那可能嘛怎么办那怎么办怎么办哦他们我是不不不出来出来的有那方面要不要不会不要再开了不会不要再开了他希望那个希望那个爱的就是这样的哦就这样就这样要让我也看了啊就是有那个开了不出来的就这样就想要不会不要再开了就不会再来了哦那你我是出来的人老人啊，自家的手机啊，哎呀，就手机吧。嗯，这个太小了。你把它拿出来，手。我们这里，有那手机不小不来，不小不了，它卡的有剩下来就是，它那快没过了，它卡的，俺们讲几年都三年快没过。三年快没过了，哎呀妈！哦，队长，俺们这个呀，先拿来就是啊。这是拿来就是啊，啊，自信嘛。你别怕嘛，这可能的还是教你，这可能的还是教你的，就是这样啊。什么感觉出来的是啥嘛？你那进来就是不出来嘛，哪里？你上去吧了。哦，那一些进来的，啊，跟啊，原来没人进来进来的，就是这样，不把家里进来进，就是这样，只能招待了哈。按着嘛，干嘛的哈？他们我走那个了，走那个就看叫的这个意思。他们我，二彩，二彩，二彩的谁谁来？谁来你的就看叫的。他们我没别在，叫了一个回来，为了 A 来的，三个人的要一个 A 的，没带来的，没带来那个 B 的，那 A 的是让你 B 的是叫。我拿了警察叫的这个字，他们那个挂不掉，就开始喊你挂，挂挂挂挂，从那里话推不掉，弄不掉的。啊，从那个就开始挂挂挂挂挂挂，就开始喊你要修掉，就开始挂不掉，修修修那去了。你俩那个爱什么挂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 挂挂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 ，哦，我一看哪里的人，他们我出来了出挂的这样子的，你看。看哪里啊？我一直不要买的是，看哪里了？他们我收的路，不不不不，收不不对的，你那个样子啊？咱们今天没收对的，收不对啊？收你那个样子对不对？那今天没收，那咱们差一收对的，收你那个样，收不对路收对的，咱们差一收对的，哎，你收不对吧？那。我一看那了书本嘛，你那个他妈我有书本你知道吗？他看到他妈我就书本里头，要么回来，回来就他看到他们那个三十几岁，他看到挂住的，他看到写住的，挂住的，四十岁写住的，怎么丢了？丢了吗？哦，那一看那故意的人，啊，顾下去，他有些他的路，哪几个给你骗你的？我一看那有的。原来就没有那警察抓的时候，没有再来的警察，因为不来的时候是，我一看那个话是，地上都挂住了雪菜好吧？听你那边的，听你阿弟啊，看那个样子，我一看那个了，他们我都出不来，我一看那个了，被看那个都挂住了，他看那个是阿们，未来，未来，阿弟都出来的，大哥，你把他拿了吗？听到？怎么看？啊，就这样子，跟我的亲人啊，亲人的，你爸妈是肯定啊，亲人，你那习惯了的感觉，看那就出不来的，怎么这样子我觉得？我看他们那边比较对嘛，看那个送来的，送来就来个的感觉，看那哈，也不是马路，他搞的破，搞的破，搞的出不来的，我感觉哦，那一看呐，不同意，俺们有，有啥有，我有，也不是马路吧？挂什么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 ，就是搞的，粗鄙的挂了，挂了，我一看到了，他们我粗的路挂了，这搞的你这个，别人你来说哦，他们我粗的路看到了没？别人挂了，别人哪里了？挂什么就挂了，别人哪里挂了就笑亏了，
ကျွန်တော်ပတ်နေပေါ်သူနာလို့ပတ်နေပေါ်ပြီးချုပ်သွားကျွန်တော်ပတ်နေပေါ်ပြီးတော့အောက်နာလို့ပတ်နေပေါ်အောက်နာလို့ပတ်နေပေါ်အောက်နာလို့ပေါ်လာပြီးတော့ကတ်ထားလို့ကတ်ထားလို့ပေါ်လာပြီးတော့ယူကြပါလိမ့်ယူကြပါလို့ပေါ်လာပြီးပူလာလို့ပူလာလို့ဥလာလို့ဥလာလို့ပေါ်လာပြီးတော့လှုပ်တာလို့လှုပ်တာလို့ပေါ်လာပြီးတော့ငင်းလို့ဒါလို့တခါတော့ကိုဒီပြီးသွားတော့အော်ဒီကနေ့ကဆန္ဒကိုကြီးဟာပထမအဘောက
ที่สุดก็ตะกะปุ๊บตะกะตะโมดีอาลีอ่ะตะกะเนี่ยเป็นว่าหลาติเปียปะมาแล้วตะกี้ยีพ่อก็มาดิไตลุเลยไม่ละตวยลุเลยไม่ละขนาดแล้วก็ปีนหลาแล้วไตลุเลยตวยลุเลยไม่ละต่องหลาแล้วไตลุเลยไม่ละตวยลุเลยไม่ละปะทวีอิสะโมดีอ่ะยุ่งเนี่ยยุ่งละไตลุเลยไม่ละตะกะเนี่ยปอปีแล้วจ้าตะกะเนี่ยปอหลาติเจ้งอ่ะเจ้งหลาติแล้วตะกะเนี่ยท้องหลาท้องหลาติอ่อยหลาติอ่อยหลาติตะหลา โอ้จ้ะสะโพธิอาดิบาลาสรก็มาป่าวนะครับเนี่ยจ้ะมีเลยจ้ะเนาะตะคงนี้จ้ะอีสะโพธิอาดิสุบป่าปอปะจัดเตะตะโมนี้ครับรู้ยาดาลิอ่ะพ่อเนี่ยคือยุบปะมาเลยโอ้ตะโมขู่แล้วลูกพ่อเนี่ยคือยุบปะมาแล้วก็พ่อเนี่ยปอกไว้เอ้ามีโลจ้ะอีลักษณะอ่ะอิสะจัดตะนังอ่ะตะคงนี้ก็แล้วก็รู้ยาดาลิอ่ะพ่อเนี่ยเดี๋ยวก็ปอลาดิเตะเปลี่ยนมาดิ ตื่นมาเลยก็ปกติปอลาดิเตะปอลาดิเตะเปลี่ยนมาดิโอเล่ก็ปอเลยสุดแล้วตื่นมาดิโนญาเนี่ยคือละตื่นมาเลยปกติปอเตะปอปอปีดอกเดี๋ยวลาดิเตะเปลี่ยนมาดิกระบอกเดียวลักษณะเนาะตะคงนี้อึ๊กจักกะโนญาเนี่ยมาดิซื้อๆคือละปีละพี่สุบไปจักกะคือพ่อเนี่ยพ่อเนี่ยปอปะเดะกระบอกดิอะกูปีละไม่ถึงซ้ําห่อละกระบอกป่าวเนาะพ่อเนี่ยพ่อเนี่ยปอปะเลยคือกระบอกเดียวเนี่ย ไปนู่นเนี่ยมาตวยลงเนี่ยมาชุบลงในเชิงฮ้อเปียบ่าวชุบบ่าวเอ้าเด้อปะนี่สักกะสักกะคือพ่อเนี่ยพ่อเนี่ยปฏิญาณแล้วนุญญาเนี่ยพ่อเนี่ยปอไล่เจตีนาลีอ่ะพ่อเนี่ยปอไล่เจเจ้านาลีอ่ะพ่อเนี่ยปอไล่เจเอ้านาลีอ่ะพ่อเนี่ยปอไล่เจจักขาลีอ่ะพ่อเนี่ยปอไล่เจยูจาลาละพ่อเนี่ยปอไล่เจอีดาลาละพ่อเนี่ยปอไล่เจเนี่ยลุกขาลีอ่ะละพ่อเนี่ยปอไล่เจยูอีดาละพ่อเนี่ยปอไล่เจโอ้ ตบอดีอ่ะจักอีตบอดีอ่ะเว้ยจักตบอดีดิตูตบอดีเขาตู้หลุดตูหลุดปฐมยกกะละตูปฐมยกกะละจักกะละตูหลุดตูหลุดอาบอจักกะละตูหลุดตูหลุดตูก้อจักกะละตูหลุดตูหลุดวาโยจักกะละตูหลุดตูหลุดอ๋อจาจักอีตบาวะตบอดีอ่ะตบอดีอ่ะอีหว่าล่ะสิเนาะจักตบอดีป่าวเว้ยเอ้อนี่เลยตบอดขันนะ ปฐมยุคจักอีสมบูรณ์ยาอาวุธจักอีสมบูรณ์ยาตีก็จักอีสมบูรณ์ยาวายุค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 จักอีสมบูรณ์ย
ตั้งอยู่นานแล้วจ้ะรู้สึกว่าเราอยู่แล้วจ้ะอาจารย์อ้าวเดี๋ยวก็ตัดไข่มาพ่อน่ะคือไปอะไรไปเตรียมมาไม่รู้เนี่ยสิจะคิดเกิดอะไรขึ้นเนี่ยอาจารย์ก็พูดไปแล้วเนี่ยอาจารย์เอาละพ่อน่ะพอละรู้ว่าหาเรื่องพ่อน่ะพอละรู้ว่าเป็นอะไรที่พ่อน่ะพอละไปเตรียมมาไม่รู้เนี่ยนอกจากพ่อน่ะเรื่องอะไรพ่อน่ะพอละรู้ว่าเป็นอะไรก็ตัดไข่มาพ่อน่ะคือไปอะไรไปเตรียมมาไม่รู้เนี่ยนอกจากพ่อน่ะเรื่องอะไรพ่อน
Ananda kalau pola. Maka Ananda pola mah, tak kau asyik jangan pola. Ananda mah, tak kau asyik jangan. Yang lagi mana ni mah, hingga tak hilang pola. Kau tu mana, kau tidak pola di mah, tak kau pola pola di belah, belah lah di belah yang lain. Nah, ayo Ananda, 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 Yanda, Atija, Samada, Nasi Pagara Atija, Na Pagara Atija, Nakau Pagara Atija, Laya Pagara Atija, Ku Pagara Atija, Mano Pagara Atija, Sireja, Tunggu boleh sahdi, Pisau Pasang Tak Kali Puan, Nasi Yalah Puan, Yalah Di Dua Diamat Lu, Nasi Yalah Zaman Lagi Dunia, Nasi Yalah Zaman Lagi Dunia, Na Yalah Zaman Lagi Dunia, Amma Cekin Tidak, Puan, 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 Di Dua Diamat Lagi Dunia, Zabon, Jangan Kena, Atau arah sudah kau kamu jadi jadi lagi ni lo apa yang lo fujo? Apa yang saya fujo? Jitu pasal tak kena sabar lo dia. Jadi nak kena sabar, sabar dia lo. Udah mahu usaha ni jadi sabar lo. Ia siapa yang asing lo?
ตัวอัจฉริยะบ่ตัวอัจฉริยะบ่นี่จักรีบ่ล่ะอัจฉริยะบ่ล่ะอัจฉริยะบ่ล่ะอะบ่ล่ะมันน่ะอัจฉริยะบ่อะบ่ล่ะมันน่ะเข้าอัจฉริยะตัวนี่กูลงตัวบ่ตัวเข้าเนี่ยตัวบ่จักเข้าตัวบ่ตัวลงนี่จ้ะตะบาละตะบาละดาจะพยาธิกูรอมญาติฮอดเอาตัวบ่จักเข้าตัวบ่ตัวเข้าเนี่ยตะบาวันตะบาวโหดาริกูท่องได้เสี่ยรอจี้นี่ยกดาบ่อุเซจ้าดิ่ละมาถ่าลูกยกดาบ่ เดี๋ยวเราจะได้ยกดาบ่อุเซจ้าดิ่ละมาถ่าลูกยกดาบ่เดี๋ยวเราจะได้พยาธิกูรอมญาติอ่ะตาเราอย่างหูล่ะเปล่าเลยสิครับจับตัวซะเอ้อเสี่ยรอจี้นี่ยกขึ้นแล้วกูก็ยกขึ้นเลยเอ้อล่ะพี่ว่าดิมาลีลงมาได้ยากอ่ะนะลีลงยากแต่เสี่ยรอจี้นี่ยกขากูอ่ะจ้ะเลยมาถ่าดาโจเอ้อล่ะมาถ่าดาโกมะพี่นี่ซุบปานเนาะดิมาซุบปานชักตะคลีบ่พี่เอ้อเสี่ยรอจี้นี่เปียวลูกเสี่ยรอจี้นี่ซุบลงเสี่ยรอพยาจี้นี่เปียวล่ะน
ปฏิบัติตรงปฏิบัติตรงที่ระบาวนโพธาริที่ทําได้อีกเอ้ามาถ่าได้อีกดีอ่ะจารย์นี้ก็เจอลูกมาถ่าเจอปุจจะมั้ยมาถ่าล่ะเอ้าอาโพธาตรงอาโพธาตรงที่ระบาวนโพธาริที่ทําได้อีกมาถ่าได้เจอปุจจะมั้ยอ่ะจารย์นี้ก็เจอดีก็ถ่าตรงที่ระบาวนโพธาริที่ทําได้อีกมาถ่าได้เจอ วายอกาตุงวายอกาตุงนิบาวันตะโพธาริที่ทําได้อีกวายอละตุโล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 ปฐมีมงคลอาภาพเพื่อชีวิตเตอปฐมีมงคลอาภาพเพื่อชีวิตเตอนางจ้องน่ะไม่นางจ้องน่ะเอางาละดิตีก้อโกตะคาละต้องกาวายอละงาอาเตอจันทีละอาจารย์ตุโลตุโลปฐมีมงคลอาภาพเพื่อชีวิต ဖြည့်ရှိပေးနေတာဘာလို့ဖြည့်ရှိနေလဲအဲ့ဒါတော့လက္ခဏာတွေသိအောင်သဘောအကြောင်းအကျိုးတွေသိအောင်နော်ပထမဦးပုံအာဘောကဖြည့်ရှိတယ်အာဘောဖြည့်ရှိနေတာဘာလို့ဖြည့်ရှိနေလဲစိတ္တစိတ္တအာဘိစိတ္တစိတ္တအာဘိတော့ဘာလဲဒါစိတ္တစိတ္တကိုပြီးတော့အာဘိပြန်လဲတဲ့ထောက်ခံဝါရောကအာဘိနော်ဇတိလိဗပထမဦးပုံအာဘောကဖြည့်ရှိတယ်စိတ္တစိတ္တအာဘိဖြည့်ရှိတာလုပ်ပြီးတော့ဝါရောကထောက်ခံပေးတာအဲ့ဒ
Ma tua cina è a... O ma tu non è tonga guaio a... Meno cini di... Meno cagini va a... Patui mongi a va a questi di... No? No? Non è già tu a... Già tu io... Tua cini io si lati... No? Pugni i lati... Nieni mi sono fatti... Trovi ali... C'è da buoni di... Sino buoni di lei da... O patui mongi a va a questi di... ဒီကတူတော့ဆက်စီတော့လုပ်တာဝါရောကထောက်ခံပေးတာဒီကတိလေးပါတခါတော့မာတက်ပြီးတော့ငကားကြီးကဦးမင်းတို့ဟိုကပြန်လာတယ်တခါကြီးကပပင်းကဟဲ့ဒီလောင်းနဲ့ပပင်းကနေဒီဆရာဘောရနေပြီးတော့ပြန်လာတဲ့အချိန်ကျတော့တခါကြီးရေကျစ်ကြတယ်ငါးပြီးဆက်ပြီးတော့အဲ့ဒီငါးပြီးပြတယ်တခါကြီးရေကျစ်ကြတယ်ဒီကတူတော့ဝါရောထောက်ခံပေးတာနော်ဒီကတိလေးပါဝါရောထောက်ခံပေးတာနော်မဖြစ်ဘဲနဲ့ဝါရောထောက်ခံပေးတာဒီကတူ
ว่าแล้วเข้าขาไปแต่ไอ้กระตั้นมันซื้อยาอัดทุกข์ปู่โยมมาได้ไม่พอซื้อเลยกระโปรงป่าออกซื้อเลยมาช่วยเมียเอาอัดเจ้าเมียเอาขันยามาก็ไม่ใช่เอ็งก็ไม่ใช่ขันยาได้ก็มีปีแล้วแต่ละมาอีกซื้อเดี๋ยวนี้เลยก็อ๋อขันยาปะทุนปะอาบอกว่าซื้อดีปีก้าปีก็อีกปีก็เอาลูกไปอีกปีก็เอาลูกไปแต่ไปแล้วอีกปีก็เอาลูกไปแต่เลย วายแล้วเข้ากันไปได้อ๋อเอื้อสุดาออกแล้วเดี๋ยววายแล้วเข้ากันไปอีหลังเนาะเข้ากันไปได้วายแล้วเข้ากันได้มันลงเสร็จสมมุติมองอาบอกว่าเสร็จสิได้ว่าชื่อในเอาสุดาที่เขาจะเสร็จสุดาออกแล้วมาออกแล้ววายแล้วเข้ากันไปเอ้ยโยมน้องก็มีแต่จะมาป่าวน้องก็สิจ๋าขึ้นนี่ กะจีนี่ว่าเพิ่นนี่ดิกะจีนี่ว่ามาขึ้นเนี่ยเอางาละนี่ปิ๊ดกะกะปะทวนนี่มองนี่อาบอกว่าเคยซื้อไปละองค์หน้าซื้อแล้วอ่ะเนี่ยเราจ้องเลยซื้อไปละกะกะเนี่ยอาบอกว่าเราจ้องไปละองค์หน้าซื้อแล้วเราจ้องไปองค์หน้าซื้อแล้วก็บ่รู้ว่าอาเป็นนี่เราน่ะจ้องกว่าเนี่ยนี่ว่าอาเป็นเนี่ยสุดต้องกว่าวายอกันนี่ปิ๊ดองค์หน้าซื้อแล้วก็ต้องไป
ကျောင်းကြောင်ကျောင်းလာတဲ့ခါကျတော့ခန္ဓာကိုယ်ကြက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 ်အဲ့နေနေလာဗျာခန္ဓာလည်းကျောင်းလာပြီးရောင်းနေကြပါဗျာလေကြက်ကြီးလေးလားဒါကတော့ဟာသူ့ဘဝကိုလောက်နေတယ်ဒါကတော့ချုပ်ချက်ကတတိပုံပါကလုံးတော့ကနေပြီးအခုပြက်မှန်ပါဗျာလေဘာသာဝင်မအားတော့ဆွဆွတဲ့စိတ်ကစိတ်ကစိတ်ကအောင်လို့ပြောဝါရောက်ထောက်ခံပေးလို့ရှိရင်အုံမပြေတော့နဲ့တုံးကဝါရောကမလုံးရဘူးမလောက်ချောက်လို
ဒီဘုရားကျားလို့ဘယ်လိုလဲ။ဟုတ်ပါဘူးဗျာ။ဟောအဲ့တော့ခန္ဓာစားတော့ခရမကြီးကြောက်ပါတယ်။နော်ခရဟောတဲ့သဘောသူ့သဘောသူ့ဆောင်းနေတာလေသူ။ဟုတ်ပါဘူးဗျာ။နော်ပထူရလည်းသူ့သဘောသူ့ဆောင်းနေတာ။အာဘုရားလည်းသူ့သဘောသူ့ဆောင်းနေတာ။အာဖွဲ့ရှိနေတဲ့ဘုရားဘယ်လိုသူ့သဘောကဘယ်လိုလဲတဲ့ဒီကဒီသောကလောက်ပြီးပါ။လောင်ကျောင်းနဲ့အာဘမဖွဲ့ရှိနေတဲ့ရိုးရှိတဲ့ခါကဘယ
ကျောင်းကြီးကိုရွတ်တော့ဟိုကရွတ်ခင်တယ်အဲ့ဒါလေးကနေလုံးကတော့ဟာတာကကိုကိုကသိတာသိတယ်ဟောဆရာတော်ကြီးကပြောလာကြဆိုတော့ကျောင်းကြီးကဟောတယ်ဆိုတော့ကျောင်းကြီးကလည်းသူ့ဟာသူ့လုပ်ကိုသူ့ဆောင်းတဲ့သူ့အကျိုးသူ့လုပ်သူ့လောက်တာလေသူ့သဘောသူ့ဆောင်းတယ်လေပထဝီဓာတ်တုံးပထဝီဓာတ်တို့ဒီကဘာဝန်သဘောဓာတ်တွေဒီဆောင်းတာဤဒီသောဓာတ်တုံးဒီသောဓာတ်တို့ဒီကဘာဝန်သဘောဓာတ်တွေဒ
lo ja le kana di ho yi ni so ba sa ka bi wa ne ya si ba ka le kwa ne po jo la di te bi an ma ndi na ba ka le a ban po la yi kwa ne be ya lo be ya la di te bi an ma ndi no ya si ba chu ga se ne pi ya na ba chu ga se ne pi ya na kha ba chu ga se ne pi ya na ya ba ka chu ga se ne pi ya no ya si ja na ja na kha ga kha ne mo ka le pi ya ni so ba sa ka le kwa ne yo to ta ma lo ba bo ti ya ni ko chu ni di so yin ta pra ma ba bi အဲ့ဒီလိုဆိုရင်သာသနာ့ကိုကြောက်ကြောက်တာသိလို့မသိဘူးလားသိပါဘူးသိပါဘူးညီမခါမှာဓာတ်လက္ခဏာပေါက်သွားပြီဓာတ်လက္ခဏာတလောကလုံးခါနဲ့ခါနဲ့ဓာတ်ရောက်တော့ဆက်ကလာနေပြီးတော့သူ့လို့သူ့လို့နေတယ်သူ့ဘောပဲလို့သိပြီဓာတ်ဥသဘောတရားကိုသိပါပြီဓမ္မသိပါပြီသဘောတရားလေးအဲ့ဒီမှာရှိဩသိနေတယ်ကွာဓာတ်ဥလက္ခဏာတော့ပေါက်သွားပြီသူကဉာဏ်ကြီးတဲ့ကလမကြီးဉာဏ်ကြီးတဲ့ကလမကြီးညာကြီးကလမအကြီးဆိုရင်ညာကြီးအောင်သူဆင်းနေတာ။အော်။ဓာတ်လက္ခဏာတော့ဟုတ်ဘူး။ယောက်ျားဘောတရားဘယ်လိုလဲဆင်းနေတာ။အော်။ပထဝီလောက်အာဘောလို့ပြောကြလို့ဝါရောလို့။ဓာတ်လက္ခဏာပိုက်တော့ပထဝီဓာတ်အာဘောဓာတ်ပြောကြဝါရောဓာတ်။ဓာတ်လက္ခဏာပိုက်လို့ဆိုရင်ပထဝီလောက်အာဘောလို့ပြောကြလို့ဝါရောလို့လောလက္ခဏာလည်းပိုက်။မှန်ပါပါဗျာ။နော်။အဲ့တော့မှသိတယ်။ယောက်ျားဆိုတဲ့ဘောတရားဘယ်လိုလဲ။ဘုရားဟောတာကဒါဒီသင်္ခါရအနိစ္စ။ဒါဒီသင်္ခါရဒုက္ခ။ဒါရီသင်္ခါရအနာတာဘုရားဟောတာနော်မှန်ပါပါ
Kami singkara nisa, kami singkara duka, kami singkara anata. Yata punya yata kedi. Yoki, yata putanya, yoki, lakana. Yata putanya, yoki, lakana, lakana. Punya nabi yang suri kita lagi. Kaya hota baga. Kami singkara anisa lho, hori. Yoki singkara anisa. Nai singkara anisa. Kami singkara anisa. Singkara hori. Ayo, kami singkara anisa, kami singkara joka. Kami singkara anata. Nap, anisa joka anata. Anisa punya, joka punya, anata punya. Di punya guna, punya ada berusia, ada berusia, kanaji. Kanaji. Kanaji lah, payah, kawa, kama usia, punya diri. Anisa punya, joka punya, anata punya. Punya itu, punya dia singkara jara, kama siapa. Pertawin yuk'i lakana wujud. Aho yuk'i lakana. Ego yuk'i lakana. Waya yuk'i lakana. Ayu lakana kana wujud yuk'i lakana. Pertawin yuk'i a. Oh, jika. Jika'i jambo jika. Pertawin mong aboga kue sifir. Kue sifir nunya ni pertawin jika. Nunya ni pertawin jika. Pertawin mong aboga kue sifir. Tika. Tika ga jesu ga on lukbi. Ma nunya ni pertawin. Pertawin mong a. อาบ่เนี่ยนักกุศลเลยเจอนูญญะเนี่ยปฐุเสร็จป่ะนะนูญญะเนี่ยปฐุญะเนี่ยพี่တော့นูญญะเนี่ยเนี่ยพี่တော့ตีกะตีซ้อไล่ตีกะตีซ้อไล่ล่ะเลยจริงมาจริงลักษณะขึ้นล่ะยะอุอ่ะจะมาปัดเสร็จนี่ล่ะก็นูญญะเนี่ยยกนูญญะเนี่ยตะบ้อนูญญะเนี่ยเนี่ยพี่တော့มาจริงตะบ้อตะเพียวๆกูตีกะตีซ้อก็เสร็จๆเอาลงตะมาล่ะเด้ตื้นล่ะเด้ก้าวล่ะ ยาวอ๋อปฐวีหยกดินูญญะเนี่ยน่ะดิมาดิมาเนี่ยตื้นดิตื้นเนี่ยดิจองดิจองเนี่ยดิเข้าดิเข้าเนี่ยดิเอาดิเอาเนี่ยดิใต้ขึ้นอารมณ์ดิเผ่ขึ้นน่ะดิโยชิขึ้นโยชิขึ้นน่ะดิพี่รอปูขึ้นเตซ้อหยกดิปูขึ้นน่ะดิอีขึ้นวาลุหยกดิยืนขึ้นน่ะดิพี่หลุล่ะขึ้นหลุล่ะขึ้นน่ะดิต้นขึ้นต้นขึ้นน่ะจานเนี่ยอ๋อพญาก็ด่าโหตาดิสังขาระ โหราสังขาระโหราอาเจ็บปฐวีเยกกะแลจ้องจ้องอยู่จัดตัวบ่อารมณ์ละเจ้าตัดติตัวบ่ตีนโซละเจ้าตัดติตัวบ่วาโยละเจ้าตัดติตัวบ่อ๋อตาดิสังขาระอาเจ็บจ้องอยู่จึงจ้องสังขาระอนิจจะละขอได้ปิงละตาดิสังขาระทุกข์โซละไม่อยากมาเจอได้เนี่ยบะละสิรู้สุลุสิลุไปตูตะโมเนี่ยคือเจ้าสุในจึงจ้อง สังขาระยัดเสื้อลงไม่นี่ลูกสังขาระทุกข์ลูกขอได้ปิงละดีตานิสังขาระอนัตตะสระงาแล้วบ่ตูแล้วบ่ตูตะโมละปฐวียกกะแล้วนูญญะเนี่ยมาจึงจึงอาบอกกะแล้วพั่วชี้จึงอยู่ชี้จึงตูก็ยกกะแล้วปูจึงเอจึงวาแล้วยกกะแล้วยืนจึงต้นเนี่ยหลุช้าจึงตูหลุกูหลุกูตูตะโมอ่ะตูตะโมละตูหลุกูหลุกูล่ะตูตะโมเว้ลูกสระงาแล้วบ่ตูแล้วบ่มาไปเนี่ยเตยตูตะโมเว้ลูกเตยจ๋าอนัตตะ อ๋องาติยะมาว่าติสสปาทัตตะคลีมายกอิสลาวะติยะละตะบิสังขาระอนิจจะโซเดองค์ตาอสิวิปปินามะอสิวเปี่ยวสุยยึดตะตะตะโมนี่ล่ะงาติยะมาบาล่ะดาโกเปี่ยวสุยยึดจ้ะอนิจจะโลขอเด้ติงาเปี่ยวสุยยึดจ้ะบ่โลทุกข์โลขอเด้ติงาสังขาระทุกข์โลขอเด้ติงาเปี่ยวสุยยึดจ้ะกูหาติเปี่ยวตะตะตะโมปะทุยะละทุกข์ตุเด้อาบอละทุกข์ตุเปี่ยวอยู่ติสังขาระ ปฐวียกกะสังขาระอาวายกสังขาระตีโยกสังขาระวายโยกสังขาระทุกข์โลกทุกข์โลกคือตัวโมเวสิละอโสมยะหูตัวโมราบาเนี่ยทุกข์โลกคือโลกนี่ล่ะอนัตตะโลขอเด้ปัญญาโลนาติยะมากะปิสสุปาสัตตะกะเลยกอิอะเจวิตริณามะอะเจเปี่ยวสุยยึดตะตะโมนี่เด้ดาลุจิเปี่ยวสุยยึดตะตะโมนี่ก็อนิจจะปัญญาทุกข์ปัญญาอนัตตะปัญญาดาลุจิสังขาระอนิจจะยะถาปัญญายะปะตะ นามเนาะธรรมะอิจฉาญาณนี้รู้ป่ะครับใช่มั้ยล่ะรู้ป่ะครับถ้าอิจฉาญาณนี้ยกละยกอีกสภาวะลักษณะปอบ่ครับดาบิสังขาระยกอนิจจังดาบิสังขาระมานิจจังมานิจจังว่ารู้ดิเปลี่ยนไปแล้วยกอนิจจังတော့อสิวิปริณามะอสิเปี่ยวสุยตัดแต่ตบอดยาโกตีบ่ครับตบอดไสรู้ได้มั้ยล่ะตัวนั้นตัวตบอดก็ตัวหาตัวเปี่ยวสุยตัดดิแหละตัวหาตัวเปี่ยวสุย ဘာမှမဆိုင်သူ့လို့သူ့လို့နာလာရောအော်ရုပ်ပြောင်းတော့နာလဲနူးညံ့တာလေးပေါ်တော့နူးညံ့တယ်လို့ပြောတယ်မှန်ပါဗျာမားလာတော့မားတယ်လို့ပြောတယ်တင်းလာတော့တင်းတယ်လို့ပြောတယ်တောင်းလာရင်တောင်းတယ်လို့ပြောတယ်
奥来人奥来人是山来人山来人是油家人油家人是不人不人的是日人日人的是老人老人的是年人人年人的是哦那那人又飘人飘人飘人是吧飘飘飞出这个对南京卡的大伙南京卡的又京卡的又那家那那家又都卡南都卡又那家那那家他要说你可我怎么说这样的那你要把他又把而且我的那么而且教室你在这什么的那那而且教室的又帮我教室在这什么的你怎么的那你要把他拉出来要他不干的你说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 又不今天的你那你经常的你找到你经常的就好那你经常的那叫一他自然要放着你今天的你今天的你来了有个小队来的小队那哎呀有个阿姓标准的那个阿姓标准的有个男的还是哦对的阿姓大来的声音跟他妈一声音不跟他妈一我怎么听你的跟他妈一叫的我那我读了标准的我读了没有跟他妈一个张卡为了怎么听的原唱不干呀加一个可能又一个可能有一什么话在看呢？那一什么话在看呢？有一啥名在看呢？那一啥名在看呢？在看那里白白嫩嫩的鸟喽。他呀呀，在看那鸟子都看呢。原来我只看那么个，现在我只看那么个。在看那鸟子呀，嘿，看那喇叭鸟子呀，嘿。那你是把我鸟子呀，嘿，哎，都看呢。呀，原来我只现在我只原来我只只喽，只看那么个。呀，他呀呀，在看那鸟子。在看那我只看那。在看那宝马路。你那你那地呀家大地大说了如何保护就如何保护那哎呀什么话那是那爆发的了吗有一什么话那一什么话哎呀真正的哦记得有警察的南京察的啊这么样的啊那家里但我的不服的不服啊就撤了有警察的啊这么样的就法的那你又啊就教训你的也给了你们捏了警察的门面的警察的就是门面的警察的安内沙门面的警察的安内沙哦安内沙就是安内沙而且我的那么而且教室在这什么地方也教室就在这什么地方也面警察的有警察的警察的就是你们看看的啊啊这家的比较教室的对啊不是把那教室的人啊哪个的教室对你是要来用那个把警察的就是你的哪个的人哪用那个把警察的就是啊请你来教室也是干嘛的？就来表示，那俺来表示的，也是报告来表示你在点什么，表示在点什么，有谁看了？哪谁看了？你那边？哪报告来？有谁看了？哪谁看了？那康报告来？有谁看了？哪谁看了？那亚报告来？亚哪有干谁看了？那亚报告来？谁又干了谁看了？哪是在点谁看了？谁看了一遍的？我呀，超报告，超报告的。人人有警察的，男警察的，家来见的有警察的，男警察的，男来见的有警察的，男警察的，家来见的有警察的，男警察的，亲来见的有警察的，男警察的，弟来见的有警察的，男警察的，都是的。哦，啊，看表兄弟闹那个，表兄弟嘛的，啊，什么样的这样的，走开的，表兄弟嘛，表兄弟什么的啊，怕的，是的。啊，真正的表兄弟，啊，除了表兄弟，哪个表兄弟？你看到周卡的话你们闹周卡的要吗你周卡哪个抽根你周卡抽完了的话有人看到南京看到抽完了而有人看到南京看到他说贴片路的好的梦而你贴片出来了完了的就看到你的好了周卡的好了他要新的地方哎呀有人看到南京看到那人看到周卡的你人看到抽完有个的标准哪个的标准有人念的哈，是看他这么举手吧，在地里挖宝啊，你知道有人那么有那么去，哦，有个阿先教书，那个阿先教教书吧，我呀教宝个的教教书，有个阿先教，有人念的这才是真的嘛，是不是？这才是真的阿教书的，有人念的哈，这才是真的，这才是真的，我咋办嘞？有个教书的那个教书的吧。你要改一个人的你把那个什么的啊那改你什么的做的标准要标准要没准备运用那个标准的是吧就什么的啊那叫高保多吧那叫有个就是
肉干了拿来飘雪你知道不拿着它飘雪了拿着它飘雪了拿阿胶你就要包了拿阿胶你包拿阿胶就包了也是要用门的人都要拿出来拿阿胶就包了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 拿阿有人拿来，他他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 阿爹把人家看啥了个？都看为哪？一下子让人家就把包来了，都看为哪？娘的呀，你都看为哪？都看为哪？那把看啥的给怎么的呀？是吧？都看出来了病了呗，都看出来了病了呗。别说把这个给发现了，娘一来你娘那可能看啥的怎么这个给怎么话的呀？来的？看啥的知道？又给他了，娘就开始受不了。受不了呀！受不了。那看啥的？又干。阿些我听那嘛，阿些江苏的跑江的那个，阿些江苏的只有被砍杀的，跑江的那砍杀的那六八岁。你那讲了有把砍那那为娘的砍的，家里个我住了南大个，为了那跟伢子啥的就这个，我把砍砍那阿爸就这个，家里个你那跑江的有什么砍杀的南大嘛？用的嘛，那个嘛，听得到不啦？听到了。家里个，我的那跟伢子啥的是谁的？听到了。那砍那都嘛，收不到不啦？你要细胞干，我的那细胃了，我的那细跟伢细，跟伢细说了没？说了了没对着，我的那跟伢跟啥了细胃了？你要细胞干，他讲的有什么？难看啥的难什么？有什么难什么对着？说了了，我的那跟伢跟啥了细胃了？有什么难什么对不到了？哎，你看那喇叭，五八站都还有臭味，你八站来的，我的那跟伢跟啥了臭味？收不了，有的嘛，那的嘛，注意不了。原来就增加有个跑偏的那个参加的，加上来的阿伯嘛来有个跑偏的那个参加的，加来了为了那个伢子啦，为啥来了子啦？看到阿爸子啦，有的嘛，那的嘛，注意不了。那后面那那去嘛来的这个，那有个跑偏的那个参加的，加来了为了那个伢子啥啦子啦？这伢们伢子们再来这些了，伢子有个跑偏的那个参加的，为了那个伢子啥啦子啦？姑娘对那去马来街去了，阿舅有个跑偏的那个看啥的，为了那跟伢子啥的去了。门口的他妈的报送来街去了，他妈有个跑偏的那个看啥的，为了那跟伢子啥的去了。跑偏的看啥的，原来讲的跑偏的看啥的，家里的跑偏的看啥的，奶奶的跑偏的看啥的，家里家的跑偏的看啥的，弟来家的跑偏的看啥的，弟来家的跑偏的看啥的，有的嘛男的嘛对不到了，有的嘛男的嘛对了。有的嘛，没得嘛，对个了。那比什么？阿那家，要不？要不？要不的话，那比金卡拉阿那家，那比金卡拉周卡，那比金卡拉阿那家，什么没有？什么没干呢？啊，不，有的嘛，没得嘛，对个了。那比什么？阿那家，把叫阿那家，阿家娃出来得了。什么的？什么的？干嘛做的毛干？有跑偏的，啊，就这样毛干，有他妈慢他妈的丢人。第二个，你说看哪句五八章，看哪句西北村叫没人认得这样，你还得做的毛阿那达，没家庭那个家也得做的毛阿那达，你也没家也没男也没啥也没妻也没地也没五八章，看哪句西北的，干嘛的丢过来？那里干嘛阿那达？没人认得你阿的，没家庭那家阿的。没男人那男伢的，没啥人那啥伢的，没亲戚那亲伢的，没弟兄那弟伢的，知道不？知道。都还是表妹的阿娜家，我讲阿舅的阿婆的，跑偏的看啥的，有什么难的吗？那比什么阿娜家？哎的嘛，那比金卡拉阿内沙，那比金卡拉周卡，那比金卡拉阿娜家，一卡比伢伢八个的。阿卡那边的地周期，周卡的效果，我知道你是为了那边那边他那效不到了，为了那边那边他那是一个周卡不，他那老百姓，啊，我有的嘛，那个嘛，对吧？你要去报告那边，对吧？
Tapi jemaah anak dah. Nah, apa ni benda tu? Jauh ni, ni dia ni jemaah sahaja. Apa ni benda tu? Jauh ni, kita mekoh, kita mekoh. Ini ni dia. Ha ini, ni si bawa ni, acu dia bawa, lama tu lama. Ni ni hari. Nah, mekoh hari. Kita mekoh. Kita mekoh dah mana kalah? Lo, acu dia bawa ni, lama tu lama hari. Tiakubi. Barang ni awal, yang dema, nanda mana ni awal juga. Yang dema ni awal, yang dema nanda mana ni awal juga. Terakhir. Tapi si cara ni cara tu, si cara tu cara tu, si cara anak tak. Ya tak, ini ada apa tu? Apa ni berita tu? Jauhi, jauhi di jauh. Karena cara tu tak ubah dah. Karena cara jauh. Urinya tu nanti cara jauh. Jauh dari yang dema, nanda mana juga. Tapi si cara ni cara tu, si cara tu cara tu, si cara anak tak. Ya tak, ini ada apa tu? Apa ni berita tu? Jauhi, jauhi di jauh. Ini tak mungkin. Ini si bawa lomba dolar mahu tu di nanti aku ni. Ini ni ulang. Ini ni ulang. Ini si bawa lomba ni ini dia tu. Nama kalau ni lomba dolar tu lomba ini tu. Ada ini lomba ini tu. Ini ini lomba ini tu. Apa ni benda siapa tu? Tu tu ada. Wanita macam ni dah. Jangan. Tapi orang tak ada. Jadi orang tu tu ada. Tu tu ada apa siapa lah? Tu tu ada niye jauh lah. Lomba ini niye. Lomba ini dolar ini mahu ini tak beli lah. Tu orang niye macam siapa? Wajib jawab. Ada kerja lari lu jual ada macam mana sih sejenis jual apa? Sih sejenis. Betul aja. Ha, di punya jual aja lah macam tu. Sih sejenis lu macam Amerika tu dia tu. Ada jual aja dia pokok halah pokok. Dua kenal ada jual kenal tu. Tu sejenis yang jual. Tu sejenis yang jual. Tu halah pokok. Amerika tu dia suruh dia halah. Nama dia pokok halah. Nama dia pokok mahal mahal. Kau bantu lah mahal. Kalau dia melayu, tuan mina tuan yang bawa, mina tuan yang bawa, tidak ada yang bawa, mina salah yang bawa, bawa itu sudah bantu lah, ubah masih jauh dari mereka. El mina tuan bawa itu sudah dekat mina berau, mabera ada kau sempat macam tuan itu dongsi, macam tuan itu dongsi dekat kau mina ini lebih boleh ini lebih jamah, lembang lebih boleh jauh dari mereka. Lebih dia cakap ada dengan dia kuat dia juga cakap tu lagi zaman tu kuat dia macam mana? Zaman tu dia baru kena sah, bukan dia lah, bukan dia buat lah, kuat lebih dia, bukan dia buat lah, macam mana sah? Siri nak kuat macam mana siri nak? Eh siri nak ada di pusat, kuat kena sah macam tu dia, kena aje, ujian gua tu macam sah macam tu dia jadi senior, bukan dia lah, bukan. Susah nak makan makan apa makan, susah nak makan ni, makan lah susah nak ni, susah nak makan susah lah. Kena susah kalau yang ni, dah kena siapa? Kena bukan? Susah ni dia, lo ujian ni dia macam ujian sihir ni cuma macam aji je, aku ada tak sihir ni ke tak? Ujian susah tak aku sihir ni macam tu, dia lah macam ujian ni dia turi, lo ni dia macam macam dia macam dia lah web, lo macam dia, ada sihir macam tu. Apa sih lo? Aku pukul tak ujian tiada guna tapi tiada kalbi lo ujian tengah nak dalam pokok sih lo. Apa sih lo? Ya, di masuk ni sudah kita bahagia. Tiada nak apa nak ini sudah faham korang. Apa korang? Nada ini sudah nada yang mana? Nada itu saliva yang mana? Nada dia lah hari punya tiada mal. Apa tu mal? Abang tu mal. Abang tu yang naik, nada ini nada ada, nada ada nada yang ada. Abang tu yang naik ada bunyi yang ada. Apa yang tu elu cipta? Apa yang tu elu macam? Apa yang tu elu cipta? Berapa macam? Apa yang tu bila elu cipta ni? Ada. Kalau macam ni ada lagi. Ya tu juga nak kerja, nak kerja, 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 kerja. Jangan cakap ayam, ayam tau ni. Cakap. Ya tu bawa ni. Yang mana, nada mana, tujuh apa? Ini macam kau, kau tu dia. Kau tu bila macam ni, kau tu semua sihir lagi. Aku dia ayam bawa ni tu, lama dah lama. Ya kau ni, tiada wira di masjid pula. Jodoh mana, mana mana bawa tiada, sejauh wira di masjid pula. Tiada wira di sana, lama dah lama. Acau ni tiada hari, acau bahaya hari, acau untuk sah hari lagi lagi ada tiada wira di sana. Ya, entah ni si bawa tiada wira di sejauh wira di tiada wira di. Ini kau ni semua sihir ni lah. Entah macam kau wira dia, wira di sana. Entah macam mana. Nak di sana, mana di sana le.
်ရက်စီဘောက်ကညက်သွားပြီနားဘောက်ကလည်းညက်ပါပါဘုရားဘာသာဘောက်ကလည်းညက်ပါပါနှာခေါင်းဘောက်ကလည်းညက်ပါပါကိုယ်ဘောက်ကလည်းညက်ပါပါဘုရားမနှောဘောက်ကလည်းညက်ပါပါဘုရားဘူးလောက်ကြည့်ညက်ကြည့်လားညက်စီဘောက်ကလည်းဝိတုဒ္ဓိညက်ကြည့်စောင့်ပါဘုရားနားဘောက်ကလည်းကြားလိုက်တော့ဝိတုဒ္ဓိညက်ကြည့်စောင့်ပါဘုရားမိမသာလောက်ကြတာစားလို့ဘလူးစောင့်တယ်မိမမျိုးလောက်ကြတယ်ဘလူးစောင့်တယ်မိမမျိုးလောက်ကြတယ်ရေထဲကငါးစောင့်ဝိတုဒ္ဓိမဖြစ်ပါဘူးဝိတုဒ္ဓိမဖြစ်ဘူးမိမမျိုးလောက်ကြတယ်ရေထဲကငါးပြားစောင့်လာပါပြလာပါပေါ့မှန်ပါဗျာလာအဲ့ဒါနားရတာနဲ့ကြားလို့စာအစာရတယ်လို့အစာကြားလိုက်ပြီဆိုရင်ဒီအစာကြီးကကောင်းတယ်ဆိုရင်နားရတော့မှန်ပါဗျာနားရုပ်ရမြင်ရလို့ဒေါသဖြစ်လို့ဆိုရင်ငြိယတော့မှန်ပါဗျာနားငြိယတော့မှန်ပါဗျာရုပ်ရကဘာကြောင့်မှနာမသစ္စာမှမကြည့်လို့ရုပ်နာမှမကြည့်လို့ရှိရင်ဘာလို့လဲသတိစံကတော့မှန်ပါဗျာနားအခုတော့သီလသမာဓိပညာဝိသုဒ္ဓိမပြတ်စောက်အဲ့ဒါအခုလာရတဲ့အမေဒီအဖေဒီဘာဆောက်လဲဆိုကိုစိတ်ကိုစိတ်မှန်ပါကိုစိတ်ကိုစိတ်ပါဗျာငါတို့ဘာလို့ဆောက်နေလဲဆိုတာကိုစိတ်ကိုစိတ်မှန်ပါဗျာကိုစိတ်ကိုစိတ်ရမယ်တရားမှန်ပါဗျာသူများစိတ်ကိုမစိတ်နဲ့မှန်ပါဗျာကိုစိတ်ကိုကိုစိတ်မှာကိုစိတ်မှန်ပါဗျာသူများစိတ်ကြီးစိတ်တယ်ဆိုရင်အလကားပဲဘူးပဲမှန်ပါဗျာနော်ကိုစိတ်ကြောင့်ကိုမစိတ်ဘူးအဲ့ဒါအရေးကြီးဆုံးချက်ကကလမာကြီးကတရားရတယ်သမောဖွေလာတဲ့တခါတည်းတရားရပြီးတော့ယုဒ္ဓမနန္ဒမတည်ပြီးတော့သုတ်တိသုံးပါစင်ကြယ်သွားမယ်အမြင်စင်ကြယ်တော့စိတ်စင်ကြယ်မှန်ပါဗျာနော်အကြာစင်ကြယ်တော့စိတ်စင်ကြယ်မှန်ပါဗျာစိတ်စင်ကြယ်သွားတော့ယုဒ္ဓမနန္ဒမကိုနော်သုတ်တိညက်ကြီးစောက်တယ်ဗျာဒီကဗမာရီပြညာဒီကဝိသုဒ္ဓိစိတ်တဝိသုဒ္ဓိပြညာဝိသုဒ္ဓိသုတ်တိသုံးပါစင်ကြယ်တော့သုတ်တိညက်ကြီးစင်ကြယ်တော့သုတ်တိညက်ကြီးစောက်တယ်မျက်စိဘောက်ကလည်းနတ်စောက်မှန်ပါဗျာသုတ်တိနတ်မှန်ပါဗျာနားဘောက်ကလည်းနတ်စောက်နှာခေါင်းဘောက်ကလည်းနတ်စောက်လေယာဘောက်ကလည်းနတ်ဆောင်ကိုဘောက်ကလည်းနတ်ဆောင်မနာဘောက်ကလည်းနတ်ဆောင်သုတ်တိသုံးပါးနတ်ကြီးတွေစောက်အောင်လုပ်ကြပြောမှန်ပါဗျာသုတ်တိသုံးပါးမှာမစောက်လို့ရှိရင်မျက်စိကလောဘဆုံးရင်နာရဆောင်မှန်ပါဗျာမျက်စိကကျင်းလိုက်ရင်ဒေါသဖြစ်ရင်ငရဲရဆောင်မှန်ပါဗျာမျက်စိဘောက်ကလည်းယုံမှန်နာမသစ္စာမှပရမတ်မှဓမ္မယုံမှမသိလို့ရှိရင်မောဟဖောင်းလာလို့ရှိရင်ခွေးတွေဝတ်တွေနွားတွေကျက်ရဆောင်မှန်ပါဗျာမြတ်စီဘောက်ကဓာရီဆောက်တဲ့တိစ္ဆာပြစ်တာငရဲဆောက်သလားဝိတုဒ္ဓိညက်ကြီးဆောက်သလားဆိုတာကိုယ်စိတ်ကလေးကိုယ်စိတ်ရင်သိရလိမ့်မယ်ဘုမသိဘူးလားအဲ့ဒါဒေါသနဲ့ဟောတာမဟုတ်စေတနာနဲ့ဟောဒေါသနဲ့ဟောဒေါသနဲ့ဟောကမာကြီးနဲ့ဟောနော်ဒေါသနဲ့ဟောတယ်လို့များမထင်နဲ့နော်မကြည့်လို့ဟောတယ်လို့လည်းမထင်နဲ့ကြည့်လို့လည်းဟောတယ်ကွာမကြည့်ရင်တော့မဟောဘူးကြည့်လို့ဟောတယ်ကွာအဲ့ဒါကြောင့်မလို့အရေးအကြီးဆုံးချက်ကဘာလို့လဲတုတ်တိသုံးပါစင်ကြယ်ဖို့တရားကိုခေါ်ပါလေ။နော်အခုဟာတာဒီမှာကလမာကြီးကလာကြီးဖတ်ဆိုယုဒ္ဓမနန္ဒမကြည့်သွားတော့တုတ်တိသုံးပါစင်ကြယ်သွားပြီ။တရားရသွားပြီ။ဘာဖြစ်ပန်းလဲမသိဘူး။တုတ်တိသုံးပါတော့စင်ကြယ်။ခေါ်တဲ့ဥညာကျင်လိုက်ရင်လည်းပြညာပဲ။နော်ဘာသာအမြင်မှအတိမှယုဒ္ဓမနန္ဒမကြည့်သွားပြီဆိုတမာဒိဋ္ဌိမပြည့်ဘူးလား။မိစ္ဆာဒိဋ္ဌိပြောက်မှာပါဘူးလား။မိစ္ဆာဒိဋ္ဌိပြောက်ပြီသမာဓိဒိဋ္ဌိအမြင်အတိရပါပြီမိစ္ဆာပြောက်လို့သမာပေါ်တဲ့ဖြစ်မှန်ပါပါဗျာမိစ္ဆာပြောက်လို့သမာပေါ်တဲ့ဖြစ်မှန်ပါပါဗျာကျင့်ရပေါ်မယ်မကျင့်ရရုပ်မှန်ပါပါဗျာစကြဝဠာထားကြဖြစ်မှန်ပါပါဗျာအဲ့ဒါလည်းပြောမှန်ပါမကျင့်တဲ့ပုဂ္ဂိုလ်မြောက်တော့မှန်ပါပါဗျာမြင်အောင်တော့မှန်ပါပါဗျာမကျင့်အောင်ရင်လည်းလောင်ပါပေါ့လောဘကဒေါသရမောဟရလောဘကြီးတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်မောဟကြီးတဲ့ပုဂ္ဂိုလ်မျက်စိကလည်းလောဘဒေါသမောဟနားဘောက်ကလည်းလောဘဒေါသမောဟနှာခေါင်းဘောက်ကလည်းလောဘဒေါသအဲ့ဒါမိလောင်ဝင်ပြီးတော့မိလောင်လို့ရှိရင်ပုတ်တော့မယ်ဖြုတ်နော်မိလောင်ပြီးပုတ်ပါလားသူမနှဲ့တော့အဲ့ဒါကြောင့်မလို့တတိပြေးပါတယ်လို့ပြင်ရပါလို့သိပြီးတော့ပေါ့မနေပါနဲ့လို့ဒီဟာမှအိုးစင်းလို့ဗုဒ္ဓဘာသာတိုက်ပြကြီးခံစားမယ်အေးမယ်ရင်းအေးမယ်တယောက်နဲ့တယောက်တခါတော့ကိုစိတ်ကိုစက်တော့တယောက်နဲ့တယောက်ကိုအခါရန်ဒေါ်လာတွေမဖြစ်တော့ဘူးအလိုမို့သူ့တတ်ရှင်းတာနဲ့ငါတတ်ရှင်းတာနဲ့သူ့ဟာသူ့ပြည့်စုံလို့ရှင်တာနဲ့ငါပြည့်စုံလို့ရှင်တာနဲ့သူ့ပြည့်စုံဓမ္မကြာယူတာနဲ့ခေါ်ယူတာနဲ့စယူတာနဲ့မဖြစ်ဘူးအဲ့ဒီတော့ရက်စီတကနာတကနှာခေါင်းတကပါးတကကိုယ်တကတကားသောက်ပေါက်တွေဖွင့်တော့ဖြစ်တယ်တိုင်းတိုင်းမဖြစ်လေနော်အဲ့တော့ကရမကြီးလိုဦးရင်လိုဘုရားဘာသာတိုက်ကြည့်တာလည်းပဲကရမကြီးတွေကလည်းမျက်စိကဖောက်ပြန်တဲ့သဘောခံစားတဲ့သဘောယုဒ္ဓမနန္ဒမသရာကြီးတွေကလည်းဖောက်ပြန်တဲ့သဘောခံစားတဲ့သဘောယုဒ္ဓမနန္ဒမသီလရှင်တွေကလည်းဖောက်ပြန်တဲ့သဘောခံစားတဲ့သဘောယုဒ္ဓမနန္ဒမသံဃာရောရှင်များများကလည်းဖောက်ပြန်တဲ့သဘောခံစားတဲ့သဘောယုဒ္ဓနာယုဒ္ဓမနန္ဒမတိုက်ကြည့်ပြီးအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကလည်းဖောက်ပြန်တဲ့သဘောခံစားတဲ့ယုဒ္ဓမနန္ဒမပြန်ဖြစ်ဖို့လိုသေးလားအိစ္ဆာမစီယာဖြစ်ဖို့လိုသေးလားဓမ္မတိုက်ဖို့လိုသေးလားအတ္တမလုတ်ဖို့ရှိသေးလားအဲ့ဒီတော့တိုက်ကြည့်ပြီးမချမ်းသာဘူးလား
No, that is in Kara and Isale Tobari, that is in Kara, Tokale Tobari, that is in Kara and Natale Tobari, Yatapina, Pagadi, Ata, maybe the big joke is that Metro with the Yanin is Kalavari. Kalavari, I got a full hour that I got a married, and maybe she knew you go on a married. Is that Metro with the Dia, with the Dia, you saw on the Dava, I didn't do that, no? So I don't know about you, sing it out, no? Aku jenis yang hikau mana mari, amiri, apiri, amiri mendorong pokok kaca kaca, apiri mendorong pokok kaca kaca, ni mendorong pokok kaca kaca. Aku layak ke apiri, amiri, kiri, romi, kiri, semari, ini, ini, mana baca dong lepas jaga tu dia lihat lihat ke dekat kan? Nasabah yang nak pesan tangan aja ni, jangan ke dekat kan? Semua yang nak dipun ini dekat kan? Lalu lalu mana soalnya kan? Payah islah ni esok kita dia. พยาธิอโลรจาพยาธิอาจารย์ทรงพยาธิอเนกเสสธรรมคาวิปัสสนาเตยาปัญญาอาทุ่งนายาปิขณะเนี่ยเนี่ยสิละเจตเวเนเจพยาธิเลจกะกะละมาจิธรรมโอเจปิรเอเมตตาเปี่ยวโลธรรมาเจติยောက်ตะโลเนี่ยสิละกะนาระกะนครละกะปะกะตะกะโกระกะตะกะจอบปอกอายุงะอายุงซ้อมเนี่ยใต้ไข่ใต้ใต้ไข่ใต้ทอดเปียนเนี่ยคันลาเดโลยุทธมานันตมะ Inai nego pinaya wa di guna dari.